ကလေးတို့ရေသင်ခန်းစာမစခင်မှာညာဆန်းဖေဒီမေခွန်းလေးနဲ့ရင်စားလိုက်ရအောင်နော်။မေခွန်းလေးကတော့လူတွေကအဲ့ဒီအိုးကိုနှစ်နှစ်တက်တက်စားကြတော့ကြတယ်တဲ့။အဲ့ဒီအိုးကဘာအိုးလဲ။သင်ခန်းစာရဲ့အဆုံးမှာဖြေကိုနားထောင်ကြည့်လိုက်ပါနော်။အခုဖတ်ပြမှာကတော့တတမတန်းမြမတမိုင်းဖက်စာအုံမှတတိယမြန်မာနိုင်ငံတော်ဖြစ်ပါတယ်။ပထမဦးဆုံးတတိယမြန်မာနိုင်ငံတော်ကုန်းမောင်ဧကရနိုင်ငံတော်တည်ထောင်ခြင်းအကြောင်းကိုဖတ်ပြပါမယ်။ကုန်းမောင်ဧကရနိုင်ငံတော်ကိုအစောပိုင်းကာလ1952-1839နဲ့နောက်ပိုင်းကာလ1839-1885လို့သတ်မှတ်နိုင်ပါတယ်။တတိယမြန်မာနိုင်ငံတော်ကုန်းမောင်ဧကရနိုင်ငံတော်ကိုစတင်တည်ထောင်သူကတော့အလောင်းမင်းတရားကြီးဦးအောင်စေရပဲဖြစ်ပါတယ်။အလောင်းမင်းတရားကြီးဟာမုတ်ဆိုးဘိုရွှေဘိုကိုအခြေပြုပြီးတတိယမြန်မာနိုင်ငံတော်ကိုစတင်တည်ထောင်ခဲ့တဲ့ရွှေဘိုမြို့ဟာဧရာဝတီမြစ်နဲ့ချင်းရွတ်မြစ်ကြားဧရာဝတီမြစ်အနောက်ဘက်က18မိုင်ခွန်းအကွာမှာတည်ရှိတဲ့ညောင်ရမ်းမင်းဆက်ရဲ့နောက်ဆုံးဖြစ်တဲ့မဟာဓမ္မရာဇာအဓိပတိဟာအရေးချင်းညံ့ဖြစ်တဲ့မင်းတပါဖြစ်တဲ့အတွက်အဲ့ဒီမင်းလက်ထက်မှာစီးပွားရေး၊စစ်ရေး၊နိုင်ငံရေးအခြေအနေတွေဟာကျဆင်းနေပါတယ်။အဲ့ဒီအခြေအနေတွေကိုအခွင့်အာဏာယူပြီး1952မှာပညာတလာဥအောင်လာဥဆောင်တဲ့ဟန်တာဝတီအင်အားစုကအင်းဝကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။အဲဒီနောက်မင်းနဲ့မိဖုရားတို့အားဟန်တာဝတီကိုခေါ်ဆောင်သွားခဲ့တဲ့အဲဒီချိန်ကစပြီးနိုင်ငံရဲ့စီလုံးမှုဟာပြိုကွဲခဲ့ရပါတယ်။အဲဒီနောက်မတရားအုပ်ဖို့အရက်ကဂုံနေအိမ်ခေါင်းဆောင်နဲ့ကွေရှံအုပ်စုခင်ဦးစားငချင့်ညိုခေါင်းဆောင်နဲ့မြမအုပ်စုမိုးကောင်းမိုးညင်းဗမော်တီဘောစတဲ့ဒေတာတွေကရှမ်းပတီတရစ်တစုဟာအုပ်စုတွေကွဲပြားလျက်ရှိပါတယ်။ဒါအပြင်မြမနိုင်ငံအနောက်ဘက်မှာလည်းရခိုင်ပတီတရစ်တို့ကတတိတခြားမင်းမှုနေကြတယ်။ခုလိုမျိုးအကွဲကွဲအပြားပြားဖြစ်နေတဲ့အချိန်မှာမုတ်ဆိုးဖို့ရတကြီးဦးအောင်စေရဟာအင်းဝမကြဆုံးမီအချိန်ကလေးကမိမိဒေတာလုံခြုံရေးနဲ့စီယုံရေးလုပ်ငန်းတွေကိုဆောင်ရွက်ခဲ့တဲ့မုတ်ဆိုးဖို့ရနဲ့ပတ်ဝန်းကျင်46ရွာကိုစုစည်းခဲ့တဲ့မုတ်ဆိုးဖို့ရမှာထန်းလုံးခံတပ်မျိုးကိုအခိုင်အမာတည်ဆောက်တဲ့ကျုံမြောင်းတွေကိုလည်းတူထားစေတဲ့ပြည်ရွယ်သူအလုံးကိုစစ်သက်ပညာတင်ပေးတဲ့ထန်းလုံးတပ်အပြင်ဘက်အနီးမှာရှိတဲ့စေကံရေတွင်စားတဲ့နေရာတွေစားနေရခါရီထားနိုင်တဲ့အဆောက်အုံတွေလူခိုအောင်နေနိုင်တဲ့အိမ်ယာတွေအလုံးကိုရန်သူတွေအတုံးမပြူနိုင်အောင်ဖျက်ဆီးပစ်စေတဲ့လက်နက်ရိက္ခာလူအင်အားအပြည့်နဲ့နိုင်ငံတော်ထူထောင်ရန်အသင့်ဖြစ်နေတယ်။ဦးအောင်စေရဟာတစ္ဆာရေးတိုက်ရန်လာတဲ့ဟန်တာဝတီတက်နဲ့ကွေတက်တွေကိုအောင်နိုင်တဲ့လူထံမှာသာတစ္ဆာခံမယ်ဆိုပြီးပြည့်ရဲ့ညံတုံးခဲ့ပါတယ်။အဲ့ဒီနောက်ဟန်တာဝတီတက်တွေအပြန်လမ်းကနေစောင့်ပြီးတိုက်ခိုက်ခဲ့တဲ့ပတ်ဝန်းကျင်ရွာတွေဟာမုတ်ဆိုးဘိုကိုခိုးဝင်လာကြတဲ့အတွက်အင်အားတောင့်တင်းလာတဲ့တစ္ဆာရီတိုက်အကြိမ်ကြိမ်လာရောက်ကြတဲ့ရန်သူတပ်တွေကိုပျောက်ကြားစနစ်နဲ့တိုက်ခိုက်ချေမှုန်းနိုင်ခဲ့တဲ့1953မှာဦးအောင်စေရဟာမုတ်ဆိုးဘိုကိုရတနာတိန်ငှလို့အမည်ပေးပြီးအလောင်းမင်းတရားပွဲနဲ့မင်းပြုခဲ့ပါတယ်။မိမိနဲ့အတူပါလာတဲ့သူရဲကောင်းတွေကိုချီးမြှင့်သူကောင်းပြုတဲ့46ရွာကအကြီးအကဲတွေကိုလည်းသူကောင်းပြုတဲ့အလောင်းမင်းတရားဟာခံစစ်ကနေထိုးစစ်ကိုပြောင်းခဲ့တဲ့ဧရာဝတီနဲ့ချင်းတွင်းမြစ်နဲ့တွဲကြားဒေသကိုတင်သွင်းခဲ့တဲ့ခင်ဦးစားနဲ့ကွေကုံနဲ့အိမ်ကိုလည်းအောင်မြင်ခဲ့တဲ့အင်းဝကိုလည်းတလအတွင်းသိမ်းပိုင်နိုင်ခဲ့ပါတယ်။အဲဒီနောက်ရှမ်းစော်ဘွားတွေဟာလည်းအလောင်းမင်းတရားစီကိုဝင်ရောက်ပြီးပူးပေါင်းလာကြတယ်။1954မှာအင်းဝကိုအလုံးအရင်းနဲ့ဝင်ရောက်တိုက်ခိုက်တဲ့ဟန်တာဝရီတပ်တွေကိုအောင်မြင်ခဲ့ပြန်တဲ့ပြည်မြို့မှာရှိတဲ့ဟန်တာဝရီတပ်ကြီးကိုတလနီပါတိုက်ခိုက်ပြီးတဲ့နောက်ထပ်မံအောင်မြင်ခဲ့တဲ့အလောင်းမင်းတရားဟာရေချောင်းအတိုင်းဆုံဆင်းပြီးလွန်စေးမြို့ကိုတိမ်ပိုက်ကမြန်အောင်လို့နာမည်ပေးပြီးဘိုဝင်ခန်းနဲ့မြဝကျွန်းမော်နဲ့ပတ်ဝန်းကျင်ဒေသတွေကဗဒေတရီတို့ဟာအလောင်းမင်းတရားစီမှာတစ္ဆာခံကြတယ်။ရက်ရွာမငိမ့်တက်စင်ကရခိုင်ရိုးမမှာပုံအောင်နေကြတဲ့လူတွေကပါခိုးဝင်လာတဲ့အတွက်ရခိုင်ဒေသကိုစီယုံပြီးဖြစ်ခဲ့တဲ့1955မှာအလောင်းမင်းတရားဟာတကုံကိုတိုက်ခိုက်တိမ်ပိုက်ပြီးရန်ကုန်လို့အမိပေးကဘိုဝင်ခန်းနဲ့တန်လင်းမြုပ်ကိုဆက်လက်၍တိုက်ခိုက်ရာခန့်စစ်အင်အားကောင်းမွန်လာသဖြင့်မအောင်မြင်ခဲ့ပေ1956မှာအလောင်းမင်းတရားဟာတန်လင်းကိုကြီးကြောင်းရေကြောင်းနဲ့ဒုတိယအကြိမ်အပြင်းအထန်ဝန်းရံတိုက်ခိုက်တဲ့တန်လင်းမြုပ်ပေါ်ကအမြောက်တွေနဲ့ခုခံတိုက်ခိုက်တဲ့အတွက်မြုပ်ကိုမချင်းကပ်နိုင်ခဲ့ပေဒါကြောင့်လက်ရွေးစင်သူရဲကကိုကြိတ်၃ယောက်ကိုမြုပ်တွင်သို့စွန့်စားဝင်ရောက်တိုက်ခိုက်စေပြီးမှတန်လင်းကိုရတဲ့တန်လင်းကြပြီးမှကူညီဖို့ရောက်လာတဲ့ပြင်တစ်တမောတွေကိုလည်းအလောင်းမင်းတရားကတင်ပိုက်တဲ့အဲ့ဒီနောက်အလောင်းမင်းတရားဟာဟန်တာဝတီကိုခြိတက်တိုက်ခိုက်တယ်။1959မှာဟန်တာဝတီကိုတင်ပိုက်နိုင်ခဲ့တဲ့တန်လင်းမာလိုမျိုးလက်ရွေးစင်သူရဲကောင်းတွေကိုမြို့တွင်ဝင်ရောက်ပြီးတိုက်ခိုက်စေတဲ့အခါအောင်မြင်ခဲ့ပြန်တယ်။အလောင်းမင်းတရားဟာဟန်တာဝတီကိုတင်ပိုက်ပြီးတဲ့နောက်ရတနာတင်ကကိုပြန်ခဲ့တယ်။
ဟန်တာဝရီကိုအောင်မြင်ပြီးတဲ့နောက်ထိပါနောက်ဆက်လာတဲ့မဏိပူရကိုခြိတက်တိုက်ခိုက်ခဲ့တဲ့အဲ့ဒီချိန်ကရန်ကုန်မှာဌာနပုံကန်နဲ့ဟန်တာဝရီသားတို့ကိုဟိုင်းကြီးကျွန်းမှာရှိတဲ့အင်္ဂလိပ်တို့ကလက်နက်တွေနဲ့ကူညီကြတယ်ထဝယ်စားကလည်းပုံကန်နဲ့အတွက်ကြီးကျောင်းကြီးကျောင်းနဲ့ခြိတက်တိုက်ခိုက်ရာအောင်မြင်ခဲ့ပြန်တယ်1960မှာယုဒယာကိုအလောင်းမင်းတရားကိုယ်တိုင်ခြိတက်တိုက်ခိုက်တယ်အယုဒ္ဓယာကိုဝိညာဉ်နေစဉ်မကျမ်းမာတဲ့အတွက်ထုတ်ခွာခဲ့ရာက1960မေ17တထုံခရိုင်ဘီးလင်းမြို့နယ်ကင်းရွာမှာကွယ်လွန်ခဲ့ပါတယ်အလောင်းမင်းတရားကြီးဟာနိုင်ငံကိုစီးယုံရာမှာရခိုင်မအပမြန်မာတနိုင်ငံလုံးကိုအောင်မြင်စွာစီးယုံနိုင်ခဲ့ပါတယ်ကုန်းမမင်းဆက်များမှာ1952ခုနှစ်က1865အထိထွန်းကားခဲ့တော့ကုန်းမဧကရာဇ်နိုင်ငံတော်မှာမင်းဆက်တစ်ဆက်စူးစမ်းခဲ့ပါတယ်ကုန်းမမင်းဆက်တွေကတော့အလောင်းမင်းတရား1952ကနေ1960အထိနောင်တော်ကြီး1960ကနေ1963အထိစင်ဖြူရှင်1963ကနေ1986အထိစင်ကူမင်း1986ကနေ1982အထိဟောင်ကာစာမောင်မောင်1982ကနေ9ရက်ဗဒုံမင်း1982ကနေ1819စကိုင်းမင်း1819ကနေ1839အထိတာဝတီမင်း1839ကနေ1846အထိပကံမင်း1846ကနေ1853အထိမင်းစုံမင်း1853ကနေ1858နဲ့တီဘောမင်း1858ကနေ1885လို့ပဲဖြစ်ပါတယ်။ကုန်းမောင်ခေအစောပိုင်းကာလစီးရီအခြေအနေကိုဖတ်ပြပါမယ်။ကုန်းမောင်ခေအစောပိုင်းကာလမှာမြန်မာနိုင်ငံဟာအိမ်ကြီးချင်းနိုင်ငံတွေဖြစ်တဲ့အာတန်၊မဏိပူရ၊ယူဒီယာ၊တရုတ်နိုင်ငံတို့နဲ့ဆက်ဆံခဲ့တဲ့အင်္ဂလိပ်ပြင်သစ်တွေနဲ့လည်းဆက်ဆံမှုရှိခဲ့တဲ့ဆက်ဆံရေးမှာငြိမ်းချမ်းစွာဆက်ဆံရေးနဲ့စစ်ရေးအရာဆက်ဆံရေးဆိုပြီးနှစ်မျိုးရှိခဲ့ပါတယ်။အလောင်းမင်းတရားလက်ထက်1960မှာအယုဒ္ဓယာမြို့ကိုဝန်ရံတိုက်ခိုက်ခဲ့ပေမယ့်နာမကျန်းဖြစ်နေတဲ့အတွက်ပြန်လည်ဆုတ်ခွာခဲ့ရာအလောင်းမင်းတရားဟာဘီးလင်းမြို့နယ်ကင်းရွာမှာကွယ်လွန်ခဲ့တဲ့စင်ဖြူရှင်လက်ထက်ယုဒယာကိုစစ်ကြောင်းတစ်ကြောင်းနဲ့ခြိတက်လုကြံရာ1969ဧပြီလမှအယုဒ္ဓယာမြို့ကိုသိမ်းပိုင်နိုင်ခဲ့တဲ့အယုဒ္ဓယာကိုဝန်ရံနေစဉ်မြန်မာနိုင်ငံအတွင်မန်ချူတပ်တွေဝင်ရောက်ကျူးကျော်ခဲ့တယ်။မန်ချူလူမျိုးတွေဟာတရုတ်နိုင်ငံမြောက်ပိုင်းသားတွေဖြစ်ပြီးစစ်ရေးမှာကျွမ်းကျင်ကြသူများဖြစ်တဲ့18ရာစုအလယ်မှာမန်ချူးတို့ဟာတရုတ်နိုင်ငံမင်မင်းဆက်ကိုဖြုတ်ချပြီးတရုတ်နိုင်ငံအားလုံးကိုသိမ်းပိုက်နိုင်ခဲ့တဲ့မန်ချူးမင်းလက်ထက်မှာတရုတ်နိုင်ငံဟာအဖက်ဖက်ကအင်အားကြီးထွားလာခဲ့တဲ့အရှေ့တောင်အာရှနိုင်ငံအချို့ကိုပဏာဆက်နိုင်ငံတွေအဖြစ်သိမ်းယူခဲ့တဲ့ရောင်းဝယ်ဖောက်ကားရေးအခွန်ကောက်ခံရေးနယ်နိမိတ်ပြည်တနာတွေကြောင့်တရုတ်နဲ့မြန်မာ14ချိန်ဖြစ်ပွားခဲ့ရာမြန်မာတို့ကသာအနိုင်ရရှိခဲ့ပါတယ်။1965မှာယူနန်ဘရင်ခန်ဟာကျိုင်းတုံမြို့ကိုခြိတက်တိုက်ခိုက်ခဲ့တယ်။နေမျိုးစီတူကွတ်ခဲ့တဲ့မြန်မာတပ်တို့ဟာကျိုင်းတုံစော်ဖားကိုအကူအညီပေးတဲ့ယူနန်တပ်တွေကိုလည်းမဲခေါင်မြစ်ကမ်းအထိတိုက်ထုတ်နိုင်ခဲ့တယ်။ယူနန်ဘရင်ခန်ဟာစစ်ရှုံးတဲ့အတွက်တူကိုတူအဆုံးစီရင်ခဲ့တယ်။မန်ချူတရုတ်တို့ရဲ့ထမကျူကျော်စစ်ဟာအရှုံးနဲ့ရင်ဆိုင်သွားရပါတယ်။1966မှာယူနန်ဘရင်ခန်တစ်ဟာတာပင်မြစ်ကြောင်အတိုင်းမြန်မာနိုင်ငံကိုခြိတက်တိုက်ခိုက်တဲ့ဗမော်ကိုသိမ်းယူနိုင်ခဲ့ပေမယ့်ဗလာမင်းတင်ကုတ်ခဲ့တဲ့ကောင်းတုံခန်တပ်ကိုတော့မထိုးဖောက်နိုင်ခဲ့ပေ။နေမျိုးစီတူရဲ့တပ်ကူတွေဟာကောင်းတုံခန်တပ်ကိုထပ်မံအားဖြည့်ပြီးတိုက်ခိုက်ကြရာမန်ချူတရုတ်တို့ဟာအကြမ်းဆုံးများစွာနဲ့ဆုတ်ခွာသွားရပါတယ်။မြန်မာတပ်တွေကတော့ယူနန်အနောက်ပိုင်းအထိခြိတက်တိုက်ခိုက်ခဲ့တဲ့ဒုတိယကျူးကျော်စစ်လဲအရေးနိုင်တဲ့အတွက်ယူနန်ဘရင်ခန်တစ်ဟာတူကိုတူအဆုံးစီရင်သွားခဲ့ပါတယ်1969မှာတော့မန်ချူတရုတ်တို့ဟာစစ်နှစ်ကြောင်းခွဲပြီးမြန်မာနိုင်ငံအတွင်းတတိယအကြိမ်ခြိတက်လာပြန်တယ်မီးဝီကုတ်ခဲ့တဲ့မန်ချူတရုတ်တပ်တွေဟာအင်းဝအနီးစင်ကောင်းဝဝင်အရက်အထိခြိတက်နိုင်ခဲ့တယ်မဟာတီဟတူရနဲ့တိန်ကြားမင်းခေါင်တို့ရဲ့တပ်တွေဟာတရုတ်ရိတ်ခါတပ်တွေကိုဂျားဖြတ်တိုက်ခိုက်လိုက်တဲ့အတွက်တရုတ်တို့ဟာရိတ်ခါအခက်ခဲကြောင်းတက်ခေါက်ပြန်လာရတယ်မာယူမှာတော့မန်ချူတရုတ်တပ်တို့ဟာမြန်မာတပ်တို့ရဲ့အဝိုင်းခံရပြီးစစ်တူကြီးမင်းဝီဟာသူ့ကိုယ်တူအဆုံးစီရင်လိုက်ပြန်တယ်။1969မှာတော့ချင်းလုံဧကရဟာမြန်မာနိုင်ငံကိုစစ်တုံးချောင်းနဲ့တုတ်တအကြိမ်တိုက်ခိုက်စေတယ်။မန်ချူတရုတ်တပ်ဟာဗမော်ကိုသိမ်းနိုင်ပေမဲ့ကောင်းတုံခန့်တပ်ကိုတော့ဝန်းရံလုကြံရမထိုးဖောက်နိုင်ခဲ့ပေ။မန်ချူတရုတ်တပ်တွေစီကိုစစ်ကူနဲ့ရိတ်ခါတွေမပို့နိုင်ဖို့မြန်မာစစ်တောင်းတွေဟာဂျားကနေဖြတ်တောက်နိုင်ခဲ့တယ်။ဒါအပြင်မြန်မာတပ်တို့ရဲ့ဝန်းရံပိတ်ဆို့တိုက်ခိုက်မှုကြောင့်
မန်ချူတက်တို့ဟာမျောလင့်ချက်ကင်းမဲ့နေတယ်။ဒါကြောင့်မန်ချူတရုတ်ဗိုလ်မှူးဟာစစ်ပြေငြိမ်းခွင့်တောင်းလာကြတယ်။1969ဒီဇင်ဘာမှာစစ်ပြေငြိမ်းရေးသဘောတူစာချုပ်ချုပ်ဆိုခဲ့တယ်။စာချုပ်မှာတရုတ်မြန်မာချစ်ကြည်စွာဆက်ဆံရန်နယ်စပ်ဒေသမှာလွတ်လပ်စွာကုတန်ရဝယ်ခွင့်ပြုရန်တရုတ်တို့စီမှရောက်နေတဲ့ဆော့ဖားတွေကိုမြန်မာတို့ထံအပ်ရန်နှစ်ဖက်တုံ့ပြန်လဲလှယ်ရန်နှစ်ပြည်ထောင်မင်းများလက်ဆောင်ပဏာနဲ့တဝန်လွှာတွေအပြန်အလှန်ပေးအပ်ရန်တို့ပါရှိပါတယ်။တရုတ်မြန်မာစစ်ပွဲ၄ကြိမ်စလုံးမှာမြန်မာတို့နိုင်ခဲ့ခြင်းဟာမြန်မာပြည်နဲ့တကွတပ်မှုတပ်သားတွေရဲ့အရေးချင်းပြေဝမှုတိုက်ရိုက်ခိုက်ရေးကောင်းမှုကြံ့ခိုင်တဲ့စွမ်းအားရှိမှုနဲ့ပြည်သူတွေရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်ပဲဖြစ်ပါတယ်။မြန်မာနဲ့မန်ချူတရုတ်တို့ရဲ့ဆက်ဆံရေးဟာဘိုးတော်နန်းတက်တဲ့အထိတင်းမာခဲ့တဲ့ဘိုးတော်လက်ထက်မှာတန်တမန်စီလွတ်ချင်းတို့ရှိခဲ့တဲ့အတွက်နယ်စပ်ပြဿနာတွေပြည်လဲပြီးရောင်းဝယ်ရေးတိုးတက်လာခဲ့ပါတယ်။နောက်ပိုင်းကာလစီရေးချိန်လေးကိုဖတ်ပြပါမယ်။မြန်မာနိုင်ငံမှာမြေရှင်ပဒေတရစ်စနစ်ထွန်းကားနေစေအချိန်ဥရောပတိုင်းမှာအရင်ရှင်စနစ်တွေထွန်းကားနေပြီးဖြစ်ပါတယ်။အရင်ရှင်စနစ်အရာကုန်ချောရောင်းဝယ်ရေးကုန်ချမ်းရရှိရေးအတွက်နယ်ပယ်များချဲ့ထွင်လာကြတဲ့မြန်မာနိုင်ငံရဲ့အဖိုးတန်စံစပါးသစ်ဝါနဲ့တယံဇာရပစ္စည်းတွေကိုနယ်ချဲ့တို့ကမျက်စိကျလာခဲ့တယ်။အိန္ဒိယနိုင်ငံမှာကောင်းစွာခြေကုပ်ယူပြီးတဲ့အင်္ဂလိပ်နယ်ချဲ့တို့ဟာမြန်မာနိုင်ငံရဲ့ပြည်တွင်းရေးမှာအခအခွင့်တင်တိုင်းဝင်ရောက်ဆွတ်ဖက်ခဲ့ကြတဲ့1824မှာတစ်ကြိမ်1852မှာတစ်ကြိမ်1885မှာတစ်ကြိမ်အင်္ဂလိပ်တို့ဟာမြန်မာနိုင်ငံကိုကျူးကျော်စစ်သုံးကြိမ်ပြုပြီးတနိုင်ငံလုံးကိုသိမ်းယူခဲ့ကြပါတယ်ပထမအင်္ဂလိပ်ကျူးကျော်စစ်ဖြစ်ပွားရတဲ့အကြောင်းရင်းကိုပြောပြပါမယ်။ဘိုးတော်ဖျားလက်ထက်ကစတင်ပြီးရခိုင်ပင်္ဂလားနယ်စပ်အရေးနဲ့ဆက်လင်းပြီးအင်္ဂလိပ်မြန်မာဆက်ဆံရေးဟာတင်းမာလာခဲ့တဲ့ဗကြီးတော်လက်ထက်ကိုရောက်တဲ့အခါနယ်စပ်အရေးခင်းနဲ့ဆက်လင်းပြီးအခြေအနေဟာပုံမဆိုးရွားလာခဲ့တဲ့မဏိပူရအရေးနဲ့ပတ်သက်လို့အင်္ဂလိပ်မြန်မာဆက်ဆံရေးမပြေလည်ခဲ့ပဲဘိုးတော်ဖျားလက်ထက်မှာမြန်မာတို့နန်းတင်ပေးခဲ့တဲ့မဏိပူရဆော့ဖာမာဂျစ်စင်ဟာဗကြီးတော်ရဲ့ဗိတ်တိတ်တွန်ပွဲကိုလာရောက်ဖို့ပြက်ကွက်ခဲ့တဲ့အတွက် 1839 မှာမဏိပူရကိုမြန်မာတပ်တွေစေလွတ်ခဲ့တယ်။မဏိပူရဆော့ဖာဟာမြန်မာတပ်တွေရဲ့တိုက်ခိုက်မှုကိုမခံနိုင်တဲ့အတွက်ကချာနယ်ထဲကိုပြေးဝင်နေ။ကချာဆော့ဖာကလည်းကြောက်ရွံ့တဲ့အတွက်အင်္ဂလိပ်ပိုင်နဲ့အတွင်းကိုပြေးဝင်လို့အကူအညီတောင်းခံခဲ့တယ်။အင်္ဂလိပ်တို့ဟာကချာနဲ့ဂျိန်းဒီယာနယ်တွေကိုမြန်မာတို့ဩဇာလွှမ်းမှုမှာကိုစိုးရိမ်တဲ့အတွက်မြန်မာတပ်တွေခြိတက်လာရင်ခုခံတားဆီးဖို့စီစဉ်နေတယ်။အဲ့နောက်ကချာနဲ့ဂျိန်းဒီယာနယ်များကိုဗီတိရှားအဆောင်ရှောက်ခံနယ်များလို့ကြေညာတဲ့1824မှာတော့မြန်မာတပ်တွေဟာကချာနယ်အတွင်းဝင်ရောက်လာတဲ့အတွက်အင်္ဂလိပ်တပ်နဲ့ရင်ဆိုင်တွေ့ပြီးတိုက်ပွဲတွေဖြစ်ပွားတော့တယ်အာတန်ရဲ့အရေးနဲ့ပတ်သက်၍လည်းအင်္ဂလိပ်မြန်မာဆက်ဆံရေးစိုးဝါတစ်ထပ်စိုးဝါလာတဲ့ဘိုးတော်လက်ထက်အာတန်မှာမြန်မာတို့နန်းတင်ပေးခဲ့တဲ့ဆော့ဖာစန္ဒရာဂန္ဓရှိန်ဟာအင်္ဂလိပ်အကူအညီကိုယူပြီးပုံကန်ဖို့စီစဉ်နေတာကိုသိရတဲ့အတွက်ဗကြီးတော်ဟာမဟာဗန္ဓုလကိုအာတန်တို့ချီတက်နေနေစေတယ်။အာတန်ဆော့ဖာဟာမြန်မာတပ်တွေရဲ့တိုက်ခိုက်မှုကိုမခံနိုင်တဲ့အတွက်ဗြိတိရှားတို့ထံပြေးဝင်ခိုးလုံတဲ့ဗြိတိရှားတို့ဟာလည်းအာတန်ဆော့ဖာကိုခိုးလုံခွင့်ပြုပြီးမြန်မာမင်းကိုပုံကန်ချာနာအကူအညီတွေပေးတဲ့အတွက်အင်္ဂလိပ်မြန်မာဆက်ဆံရေးဟာပိုပြီးဆိုးရွားလာခဲ့ပါတယ်။အဲ့ဒီအချိန်တွေမှာမြန်မာပိုင်ရှစ်မဖြူကျွန်းကို1823နှစ်ပတ်လည်မှာအင်္ဂလိပ်တပ်တွေဟာဝင်ရောက်တက်ဆွဲလာတဲ့ကြောင်းဒညဝတီမျိုးဝင်ကရှောက်ထားတဲ့အတွက်ဗကြီးတော်ကရှစ်မဖြူကျွန်းမှာရှိတဲ့အင်္ဂလိပ်တပ်ကိုတိုက်ခိုက်ဖယ်ရှားစေတယ်။ဒါပေမဲ့တိတ်မကြခင်မှာပဲမြန်မာတပ်အဆောင်တွေမရှိတဲ့အခါအင်္ဂလိပ်တပ်တွေဟာရှစ်မဖြူကျွန်းကိုထပ်မံတိုက်ခိုက်သိမ်းပိုက်ပြန်တယ်။ဒါကြောင့်မြန်မာတပ်တွေဟာဒုတိယကြိမ်ချီတက်ပြီးရှစ်မဖြူကျွန်းကိုပြန်လည်သိမ်းပိုက်ခဲ့တယ်။ရှစ်မဖြူကျွန်းဟာမြန်မာပိုင်ဖြစ်တယ်။ဒါပေမဲ့အင်္ဂလိပ်တို့ကရှစ်မဖြူကျွန်းဟာကုမ္ပဏီပိုင်ဖြစ်တယ်လို့ဆိုပြီးဝင်ရောက်ကျူးကျော်လာခြင်းဖြစ်ပါတယ်။ရှစ်မဖြူကျွန်းကိုမြန်မာတပ်တို့ဒုတိယအကြိမ်သိမ်းပိုက်ပြီးနောက်ပိုင်းမှာအင်္ဂလိပ်မြန်မာဆက်ဆံရေးတင်မာနေပါတယ်။နောက်ဆုံးမှာတော့အင်္ဂလိပ်တို့ဘက်ကကြိုတင်စီစဉ်ထားတဲ့အတိုင်းကျူးကျော်စစ်စတင်မာတော့တယ်။ဖြစ်ပွားခြင်း1824မတ်လ5ရက်မှာဘုရင်ခန်ချုပ် Lord Anhas ကမြန်မာနိုင်ငံနဲ့ဆစ်ဖြစ်ပြီးဖြစ်တဲ့အကြောင်းတရားဝင်ကြေညာတယ်။မြန်မာတပ်တွေဟာအာတန်မဏိပူရစစ်မျက်နှာနဲ့ရခိုင်စစ်မျက်နှာတို့မှာအာတိုမီတိုက်ခိုက်ကြတဲ့ရခိုင်စစ်မျက်နှာပန်းဝါရမှုတိုက်ပွဲမှာအင်္ဂလိပ်တို့အရေးနိုင်တဲ့အတွက်ဘင်္ဂလားနယ်မှာ3-6ချရွာတယ်။ဒါပေမဲ့မြန်မာတပ်တွေဟာရှေ့ကိုဆက်လက်ချီတက်ခြင်းမပြုဘဲပန်းဝါမာတာရပ်တန့်နေခဲ့တယ်။
မြန်မာတပ်တွေကိုမဟာဗန္ဓုလနဲ့မြဝတီမင်းကြီးဦးစားတို့ကကြီးကြပ်ကွက်ခဲ့တယ်။စာအာချီဘော်ကင်ဘဲဦးဆောင်တဲ့အင်္ဂလိပ်တပ်တို့ဟာရန်ကုန်ကိုရေကြောင်းနဲ့ခြိတတ်ကြတယ်။ရေကြောင်းခြိအင်္ဂလိပ်တပ်တွေဟာမန်အောင်ကျွန်း၊မော်တင်စွန်းနဲ့ဟာညီကျွန်းတွေကိုသိမ်းပိုက်ပြီးရန်ကုန်ကိုခြိတယ်။အင်္ဂလိပ်တပ်တွေရန်ကုန်ကိုရောက်လာတဲ့အခါမြန်မာတို့ဘက်ကမြို့ဆောင်တက်လောက်တာရှိတဲ့အတွက်စုခွာပေးခဲ့ရတယ်။အင်္ဂလိပ်တို့ဟာရွှေတဂုံကုန်းတော်ပေါ်မှာတက်ဆွဲလိုက်ကြတယ်။ရန်ကုန်စစ်မျက်နှာမှာမြန်မာတို့အရေးမလာတော့တဲ့အတွက်မဟာဗန္ဓုလတပ်တွေဟာရခိုင်စစ်မျက်နှာကနေစုခွာပြီးရန်ကုန်ကိုအပြင်းချီတက်လာခဲ့ရတယ်။ဒါပေမဲ့ရန်ကုန်မြို့ကိုတိုက်ခိုက်တဲ့အချိန်မြန်မာတပ်တွေဟာစစ်ပန်းနေပြီဖြစ်တဲ့အတွက်ကြောင့်လည်းကောင်းလက်နက်ချင်းကွာချား၍လည်းကောင်းစစ်ရေးမလာတဲ့အတွက်ရန်ကုန်ကနေစုခွာပြီးဒနုဖြူကနေခုခံခဲ့တယ်။မဟာဗန္ဓုလဟာနိုင်ငံကိုကျူးကျော်လာတဲ့လူတွေကိုခုခံတွန်းလှန်ခြင်းဒနုဖြူတိုက်ပွဲမှာကြာဆုံးလေတယ်။မဟာဗန္ဓုလကြာဆုံးပြီးတဲ့နောက်မြန်မာတပ်တွေဟာအထက်ပိုင်းကိုစုခွာပြေးခဲ့ရတဲ့အင်္ဂလိပ်တပ်တို့ကကြီးကျောင်းရေကျောင်းနဲ့မြန်မာနိုင်ငံအထက်ပိုင်းကိုခြိတက်တိုက်ခိုက်ရာပြည်မြို့ကျသွားခဲ့တယ်။အင်္ဂလိပ်တပ်တွေဟာပြည်မြို့ကိုသိမ်းပိုက်မိတဲ့အချိန်မြန်မာတို့ကစစ်ပြင်းငိမ့်ဖို့စကားကမ်းလှမ်းခဲ့တယ်။ဒါပေမဲ့အင်္ဂလိပ်တို့ကအစမတန်အခွင့်အရေးတွေတောင်းဆိုတဲ့အတွက်စစ်ဟာအဆုံးမတက်ပဲရှိနေခဲ့ပါတယ်။ပြည်မြို့အနီးဝက်ထီကန်အရမာသွားတယ်တိုက်ပွဲပြင်းထန်စွာဖြစ်ပွားတယ်အင်္ဂလိပ်တပ်တွေဟာအထိနာတဲ့အတွက်ပြည်မြို့ကိုစုခွာကြရတယ်တပန်းအလုံးအရှင်းနဲ့ပြန်ပြီးတိုက်ခိုက်ကြရာမြန်မာတပ်တို့ကစုခွာရလေတဲ့အင်္ဂလိပ်တပ်တို့ဟာပြည်မြို့ကိုအနိုင်ရပြီးကြီးကျောင်းရေကျောင်းနဲ့အေယာဝတီမြစ်ကိုဆန်ပြီးခြိတက်ခဲ့ကြတယ်။ဂျန်ပိုစာချုပ်ချုပ်ဆိုချင်းအင်္ဂလိပ်တို့ဟာနေပြည်တော်ကနေ45မိုင်ခန့်အကွာမှာရှိတဲ့ဂျန်ပိုရွာကိုရောက်တဲ့အခါမြန်မာတို့ဘက်ကအင်္ဂလိပ်တို့တောင်းဆိုသည်များကိုလိုက်ရောပြီး1826 Februarylာ24မှာဂျန်ပိုစာချုပ်ချုပ်ဆိုချင်းဖြင့်အင်္ဂလိပ်မြန်မာပထမစစ်ပွဲပြီးဆုံးခဲ့တယ်။ဂျန်ပိုစာချုပ်မှာပါဝင်တဲ့အဓိကအချက်တွေကတော့မြန်မာတို့ကအာတန်မနိပူရာကချာနယ်အရေးခင်းတွေမှာဝင်ရောက်ပတ်သက်ခြင်းမပြုရန်ဒခိုင်နဲ့တနင်္သာရီဒေသတို့ကိုအင်္ဂလိပ်တို့အားပေးရန်စစ်ရော်ဂျင်းဝေးဒဂရီကျက်တတိကိုမြန်မာတို့ကပေးရန်နှစ်နိုင်ငံကိုယ်စားလှယ်အပြန်အလှန်ထားရှိရန်ရောင်းဝယ်ရေးစာချုပ်ကိုတီးခြားချုပ်ဆိုရန်လို့ဖြစ်ပါတယ်။အင်္ဂလိပ်မြန်မာပထမကျူးကျော်စစ်ပွဲမှာအင်္ဂလိပ်တို့ဟာစီးပွားရေးလူမှုရေးစစ်ရေးအဖက်ဖက်မှာတာလွန်နေတဲ့အတွက်ပြောင်းလဲတိုးတက်မှုမရှိပဲခင်းနောက်ကျနေခဲ့တဲ့မြန်မာနိုင်ငံဟာနေချက်အင်္ဂလိပ်တို့နဲ့ရင်ဆိုင်ရတဲ့အတွက်ရှုံးနိမ့်ခဲ့ရခြင်းပဲဖြစ်ပါတယ်ဒုတိယအင်္ဂလိပ်ကျူးကျော်စစ်ဖြစ်ပွားရသောအကြောင်းရင်းများကိုဖတ်ပြပါမယ်။ပုဂံမင်းနှံတက်ချိန်အိန္ဒိယနိုင်ငံရဲ့ဘရင်ခန်းချုပ်မှာလော့ဒ်ဒါလဟိုစီဖြစ်ပါတယ်။လော့ဒ်ဒါလဟိုစီဟာနယ်ချဲ့လူစိတ်ပြင်းထန်တဲ့လူဖြစ်တဲ့မြန်မာနိုင်ငံမှာလာရောက်ကူတန်းသွားလာကြတဲ့အင်္ဂလိပ်ကုန်တယ်တွေနဲ့မြန်မာတို့ဆက်ဆံရေးမပြေလည်မှုပေါ်ပေါက်တိုင်းအိန္ဒိယဘရင်ခန်းချုပ်ထံအပြစ်မှန်ထပ်ပို့ပြီးတိုင်ကြားစာရီးပို့ကြတယ်အလိုတိုင်ကြားစာရီးပြကြခြင်းဟာကုန်တယ်တို့ဟာသူတို့စိတ်ကြိုက်ကူတန်းရဝယ်မှုရရှိစေဖို့မြန်မာနိုင်ငံကိုတိမ့်ပိုက်စီလိုခြင်းဖြစ်တဲ့အဲ့ဒီအချိန်ဟန်တာဝရီမြို့ဝန်ဦးအုပ်ဟာကပတိန်ရှက်ပတ်နဲ့ကပတိန်လူးဝစ်တို့ကိုလူတက်မှုနဲ့စစ်ဆေးပြီးဒဏ်ငွေများပေးဆောင်စေတဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးကပတိန်တို့ကမကျေနပ်တဲ့အတွက်အိန္ဒိယဘရင်ခန်းချုပ်ထံတိုင်ကြားကြတယ်ရန်ကုန်မြို့နေအင်္ဂလိပ်ကုန်တယ်တွေကလည်းသူတို့ကိုမတရားညှဉ်းပန်းနှိပ်စက်တဲ့အကြောင်းအိန္ဒိယဘရင်ခန်းချုပ်ထံတိုင်ကြားကြပြန်နေဘရင်ခန်းချုပ်လော့ဒ်ဒလဟိုစီဟာရေတပ်ဗိုလ်မှူးချုပ်လင်းဘတ်ကိုစစ်သည်မော်၃ဆင်းနဲ့ဆေးလွတ်ပြီးအမှုအတွက်ရော်ချင်းငွေတွေပြန်ပေးဖို့နဲ့ဟန်တာဝရီမြို့ဝန်ဦးအုပ်ကိုရာထူးမှပြောင်းရွှေ့ပေးရန်တောင်းဆိုတယ်ပဂံမင်းဟာအင်္ဂလိပ်တို့ရဲ့တောင်းဆိုချက်ကိုလိုက်ရောဆောင်ရွက်ခဲ့တဲ့ဟန်တာဝရီမြို့ဝန်ဦးအုပ်ကိုနေပြည်တော်ပြန်ခေါ်ပြီးရွှေတောင်မြို့ဝန်ဦးမုံကိုရန်ကုန်သို့ပြောင်းရွှေ့ခံထားလိုက်တယ်။ရော်ကျေးကိစ္စကိုလည်းစုံစမ်းစစ်ဆေးပြီးတင့်တလို့စီစဉ်ဆောင်ရွက်ပေးဖို့မှာကြလိုက်လေတယ်။ဦးမုံဟာ1852ဇန်နဝါရီလမှာရန်ကုန်ကိုရောက်ရှိခဲ့တဲ့လင်းဘတ်စေလွတ်တဲ့အရာရှိတို့ဟာမြို့ဝန်အိမ်အတွင်မြင်းစီးပြီးဝင်တဲ့အတွက်အမှုထမ်းတို့ကတားဆီးကြချင်းစကားများကြတယ်။အဲဒီနောက်ဦးမုံကလင်းဘတ်စေလွတ်တဲ့အဖွဲ့ကိုရေဝန်စစ်ကဲနေတာတွေးဆောင်စီတဖြစ်မကြေမနက်ဖြစ်ပြီးလင်းဘတ်ကိုတိုင်ကြခဲ့ပြန်နေလင်းဘတ်ဟာမြန်မာဗရင်ပိုင်ရေနှမ်းရင်သာတင်မောကိုအဓမ္မယူဆောင်ထားတဲ့မြန်မာကင်းတပ်တို့ကတားဆီးတဲ့အချိန်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့အဲ့ဒီနောက်လင်းဘတ်ကရန်ကုန်မြစ်ပတိန်မြစ်မုတ်တမမြစ်ဝါတို့ကိုလည်းပိတ်ဆို့ကြောင်းကြေညာချက်ထုတ်ပြန်ခဲ့တယ်အဲဒီနောက်လင်းဘတ်ကရေနှမ်းရှင်သာတင်မောကိုပြန်ပြီးရယူလို့ရင်အောက်ပါချက်လက်တွေကိုလိုက်ရောရမယ်လို့အရေးဆိုခဲ့ပါတယ်ကပတိန်နှဦးထံကဒဏ်ငွေအဖြစ်ယူဆောင်ထားတဲ့ဒင်းငါ9000ကျော်ကိုပြန်ပေးရန်ဟန်တာဝတီဝန်ကြီးအင်္ဂလိပ်ကိုယ်စားလှယ်များကိုအတွေ့မခံတဲ့အတွက်အဆက်ရခဲ့တာကိုကျေနပ်အောင်ဆောင်ရွက်ပေးရန်
ရှင်နပူစာချုပ်အရာဆေးလွတ်တဲ့အင်္ဂလိပ်တန်ကိုယ်စားလှယ်ကိုကောင်းစွာလက်ခံရန်တောင်းဆိုရဲစစ်ကိုရှောင်ထင်းတဲ့အတွက်အင်္ဂလိပ်တို့ရဲ့တောင်းဆိုချက်ကိုလက်ရောပြန်ချခဲ့တဲ့ဒါပေမဲ့အင်္ဂလိပ်တို့ကအရင်တောင်းဆိုချက်တွေအပြင်စစ်ပြင်ဆင်စရိတ်နဲ့အင်္ဂလိပ်တို့ရဲ့နှစ်နာကြီးအတွက်မြန်မာတို့ကငွေတင်းကားတန်ပေးဖို့နဲ့ဟန်တာဝတီဝန်ကြီးအားရာထူးမှနှုတ်ထွက်ပေးရန်တောင်းဆိုပြန်တယ်စစ်ဖြစ်ပွားခြင်းအင်္ဂလိပ်တို့ရဲ့တောင်းဆိုချက်တွေကိုမြန်မာတို့ကအကြောင်းပြန်ကြားခြင်းမပြုတာနဲ့1852ဧပြီလမှာမြန်မာနိုင်ငံကိုဒုတိယအကြိမ်ကြီးကျော်စစ်ဆင်နွှဲခဲ့တယ်။ပုဂံမင်းဟာမုတ်တမပတိန်ရန်ကုန်နဲ့ဓညဝတီစစ်ကြောင်းဆိုပြီးစစ်ကြောင်းကြီးလေးကြောင်းနဲ့နေချက်အင်္ဂလိပ်တို့ရဲ့ကြီးကျော်စစ်ကိုခုခံတိုက်ခိုက်ခဲ့တယ်။အင်္ဂလိပ်တို့က1852ဧပြီအတွင်းမုတ်တမနဲ့ရန်ကုန်ကို၎င်းမေလမှာပတိန်ကို၎င်းနိုဝင်ဘာမှာတော့ပြည်မြို့ကို၎င်းသိမ်းပိုက်ခဲ့ကြပါတယ်1852ဒီဇင်ဘာ20မှာမြန်မာနိုင်ငံအောက်ပိုင်းပဲခူးနယ်ကိုသိမ်းပိုက်ပြီးဖြစ်ကြောင်းကြေညာတယ်ပုဂံမင်းကိုစက်ခန့်နဲ့ညီတော်မင်းသုံးမင်းဟာအောက်မြန်မာနိုင်ငံကိုပြန်လည်ရရှိစေရန်အကြိမ်ကြိမ်ကမ်းလှမ်းဆစ်ဆက်တော်လဲအင်္ဂလိပ်တို့ကလက်မခံချေဒုတိယကြီးကျော်စစ်မှာအင်္ဂလိပ်တို့ကအနိုင်ရပြီးအေယာဗတီမြို့ဝကျွန်းပေါ်နဲ့ဟန်တာဝတီပဲခူးတို့ကိုသိမ်းပိုက်ခဲ့ကြတယ်အဲ့ဒီဒေတာတွေရဲ့ကုံတွယ်ရေးနဲ့တယံစာသားပစ္စည်းတို့ကိုအင်္ဂလိပ်တို့ရရှိခဲ့ကြတယ်ဒုတိယအင်္ဂလိပ်မြန်မာစစ်ဟာအင်္ဂလိပ်တို့ရဲ့မတရားတသက်ကျူးကျော်စစ်တာဖြစ်တဲ့ဒီစစ်ပွဲအပြီးမှာအောက်မြန်မာနိုင်ငံကိုဗြိတိရှားတို့ကသိမ်းပိုက်လိုက်တဲ့အတွက်အထက်မြန်မာနိုင်ငံအနေနဲ့ပင်လယ်ဘက်ကိုထွက်ပပိတ်ခဲ့လေတယ်။အဲဒီနောက်ဆက်လက်နေထိုင်ဖို့အတွက်ခြေကုပ်ကောင်းစွာရရှိသွားခဲ့ကြတယ်။ဒီစစ်ပွဲမှာမြန်မာတို့အရေးနိုင်ခဲ့ခြင်းဟာလက်နက်အင်အားမမျှတာချင်းစစ်ပွဲကာလမှာပဲမြန်မာနန်းတွင်အရှုပ်ထွေးတွေပေါ်ပေါက်ပြီးစည်းလုံးညီညွတ်မှုပြပြချင်းတို့ကြောင့်ပဲဖြစ်ပါတယ်။တတိယအင်္ဂလိပ်ကျူးကျော်စစ်စစ်ဖြစ်ပွားရတဲ့အကြောင်းရင်းများကိုပြောပြပါမယ်။မင်းသုံးမင်းဟာလွတ်လပ်နေသေးတဲ့အထက်မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာပိုင်ဆိုမှုကိုဆက်လက်ထိန်းသိမ်းဖို့နဲ့အထက်မြန်မာနိုင်ငံရဲ့လွတ်လပ်ရေးကိုကဘာကအတိမတ်ပြုဖို့အတွက်ပြင်သစ်အီတလီအမေရိကန်တို့နဲ့ဆက်သွယ်ကြိုးပမ်းခဲ့တဲ့အဲ့ဒီကြိုးပမ်းမှုကိုအင်္ဂလိပ်တို့ကမလိုလားခဲ့ပေအထူးသဖြင့်သူတို့ခြေကုပ်ရထားတဲ့မြန်မာနိုင်ငံမှာပြင်တစ်တို့ဂျွားဝင်ဆက်ဖက်ပြီးဩဇာကြီးမလာမှာကိုစိုးရိမ်နေအဲ့ဒီအချိန်ပြင်တစ်မြန်မာဆက်ဆံရေးပြည်လဲလို့နှစ်နိုင်ငံပူးတွဲစီမံကိန်းတွေချမှတ်ခဲ့တဲ့အင်္ဂလိပ်တို့ကမြန်မာနိုင်ငံရေးနဲ့စီးပွားရေးမှာသူတို့တဦးတည်းချေလဲလို့တဲ့အတွက်မကျေနပ်ခဲ့ပေဒါကြောင့်မြန်မာနိုင်ငံမှာပြင်တစ်တို့ရဲ့ဆက်ဖက်မှုကိုဖယ်ရှားဖို့ဂျိုးပန်းရာကနေတတိယကျူကျော်စစ်ကိုဥတီခဲ့တယ်အထက်မြန်မာရေးကြောင်းကုံတွယ်ရေးနဲ့မြန်မာနိုင်ငံကတဆင့်တရုတ်နိုင်ငံနဲ့ရောင်းဝယ်ရေးကိုမင်းသုံးမင်းကချုပ်ကန်ထားတာကိုအင်္ဂလိပ်အရင်ရှင်တွေကမကျေနပ်ပေလန်ဒန်အင်္ဂလိပ်ကုန်တဲ့အတင်းကအထက်မြန်မာနိုင်ငံကရရှိမဲ့အမျက်ငွေတွေကိုမှတ်မောပြီးအထက်မြန်မာနိုင်ငံကိုတင်ပတ်ရန်လုံဆော်ခဲ့တယ်။ Glasgow အင်္ဂလိပ်ကုန်တယ်ကြီးများအတင်းကလည်းမြန်မာနိုင်ငံကိုဖျက်ပြီးတရုတ်နဲ့လွတ်လပ်စွာကုတန်ရောင်းဝယ်နိုင်ဖို့အတွက်အထက်မြန်မာနိုင်ငံတော်ကိုတင်ပတ်စီလိုတယ်။အဲ့ဒီအချိန်အင်္ဂလိပ်တို့ကတရုတ်နိုင်ငံကိုတွားတဲ့ကုန်တွေရေးလမ်းကိုစူဇန်ရှာဖွေမှုတာငူကယူနန်ကိုမိရထားဖောက်ရန်ကြံရမှုများကိုစီစဉ်ရာမြန်မာတို့ကမကြေမနက်ဖြစ်ခဲ့တဲ့ဒါကြောင့်အင်္ဂလိပ်တို့ကမြန်မာတိုင်းနိုင်ငံလုံးကိုသိမ်းပိုက်ရန်စီစဉ်ခဲ့လေတဲ့အခုလိုမျိုးပြင်သစ်မြန်မာဆက်ဆံရေးကိုအကြောင်းရှာပြီးအထက်မြန်မာနိုင်ငံတော်ကိုသိမ်းရန်စောင့်ဆိုင်နေစဉ်ဘုံပေဘာမတိကိစ္စပေါ်ပေါက်ခဲ့တဲ့ဘုံပေဘာမကုမ္ပဏီဟာမြန်မာမင်းထံမှလိုင်စင်ခံပြီးမြန်မာတစ်တော်ကနေတစ်များကိုထုတ်ယူခဲ့တဲ့ကုမ္ပဏီဟာတာငူခရိုင်နင်းကျန်းဒေသကနေနှစ်နှစ်အတွင်းတစ်လုံးရေ8000ကျော်ထုတ်လုပ်တဲ့အနက်3000ကျော်သာစည်ရင်းပြပြီး9000ကျော်ကိုခိုးထုတ်ကအကောက်ခွန်ကိုရှောင်ရှားခဲ့တယ်ဒါကြောင့်လွှတ်တော်ကဘုံပေဘာမကုမ္ပဏီကိုဒဏ်ငွေ23ဒိန်းကျော်ပေးဆောင်ရမယ်လို့စီရင်ချက်ချတဲ့ဘုံပေဘာမကုမ္ပဏီကဒီစီရင်ချက်ကိုမကျေနပ်တဲ့အတွက်ဘရင်ခံချုပ် Lord Dufferin ထံတိုင်ကြားကြတဲ့ဘရင်ခံချုပ်ကအိန္ဒိယကအရာရှိတဦးကိုခုံအဖြစ်ဆောင်ရွက်ဖို့ရန်ကုန်ကိုဆေလွတ်မယ်ဆိုပြီးလွှတ်တော်ကိုအကြောင်းကြားတယ်လွှတ်တော်ကဒီအမှုနဲ့ပတ်သက်လို့ဂျာမဟာမိတ်နိုင်ငံတစ်ခုခုကခုံအဖြစ်ပါဝင်ဆုံးဖြတ်တင်ကြောင်းပြန်စာပေးပို့တယ်အကြောင်းရှာနေတဲ့အင်္ဂလိပ်တို့ဟာမြန်မာတို့ဘက်ကတင်ပြတာကိုလက်မခံပဲ1885အောက်တိုဘာ30မှာတချက်လွတ်ရာဇဒန်ကိုလွတ်တော်စီပေးပို့တယ်။ရာဇဒန်မှာပါဝင်တဲ့အချက်တွေကတော့အိန္ဒိယဘုရင်ခံချုပ်ကိုဇလေကသာတမှုကိုဆုံးဖြတ်ရန်ကိုဇလေကိုအေယာဝတီမြစ်စိတ်မှာအုပ်ဝင်းကာရန်ပြီးအဆောင်တတားတပေါင်းနဲ့နေထိုင်ခွင့်ပြုရန်ကိုဇလေဝင်ရောက်လာတဲ့အခါမှာဖနက်စီးပြီးစောင်းသားကင်ဆောင်ခွင့်ပြုရန်အင်္ဂလိပ်တဘောမတူပဲမြန်မာတို့ကအခြားနိုင်ငံများနဲ့ဆက်သွယ်ခြင်းမပြုလုပ်ရန်တို့ဖြစ်ပါတယ်မြန်မာလွတ်တော်ကဒဏ်ငွေများကိုရှော့ပစ်မိဖြစ်ကြောင်းနိုင်ငံခြားဆက်ဆံရေးနဲ့ပတ်သက်လို့ကတော့
အခြားနိုင်ငံတနိုင်ငံကဆုံးဖြတ်ပေးတာကိုလိုလားတဲ့အကြောင်း1885နိုဝင်ဘာလမှာပြန်ကြားလိုက်ပါတယ်။အဲဒီပြန်ကြားချက်ကိုအင်္ဂလိပ်တို့ကမကျေနပ်တဲ့အတွက်စစ်ပွဲကိုစတင်ဖန်တီးပါတော့တယ်။စစ်ဖြစ်ပွားခြင်းအိန္ဒိယဘုရင်ခံချုပ်လော့ဒ်ဒက်ဖရင်ကအထက်မြန်မာနိုင်ငံကိုခြိတက်တိမ်မိုက်ဖို့1885နိုဝင်ဘာ23မှာဘုထုတ်ကြီးပရင်တာကတ်ကိုမြန်မာနိုင်ငံအားခြိတက်တိုက်ခိုက်စေတဲ့မြန်မာတို့ဘက်ကလည်းအောင်မြင့်စင်ရေချောင်းတောင်တွင်းကြီးစစ်ကြောင်းနဲ့တာငူစစ်ကြောင်းဆိုပြီးစစ်ကြောင်းတုံးချောင်းခွဲကခုခံတိုက်ခိုက်ဖို့ပြင်ဆင်ထားခဲ့တယ်။အဲ့ဒီအချိန်နန်းတော်အတွင်းမှာအင်္ဂလိပ်တို့ကိုခုခံဖို့တင့်မတင့်ညီလာခံကျင်းပပြီးဆွေးနွေးရာစစ်တိုက်ဖို့လိုလားတဲ့တိုင်တာမင်းကြီးတို့အဖွဲ့ကအရေးတာခဲ့တဲ့အလျောက်ဒီဘောမင်းကစစ်တိုက်ဖို့အမိန့်ထုတ်ပြန်ခဲ့တယ်။ဒါကြောင့်မြန်မာတို့ဟာစုဆောင်ရရှိသမျှအင်အားနဲ့အထက်မြန်မာနိုင်ငံကိုခြိတက်လာတဲ့နယ်ချဲ့အင်္ဂလိပ်တို့ကိုခုခံတိုက်ခိုက်ခဲ့တယ်။ဒါပေမဲ့လက်နက်အင်အားမညီမျှတဲ့အတွက်အေယာဝတီမြစ်ကမ်းတစ်လျှောက်တိစောက်ထားတဲ့ထူပေါက်ခံတပ်၊ဂွေချောင်းခံတပ်၊မင်းလာခံတပ်၊အင်းဝခံတပ်၊တပြေတန်းခံတပ်၊သကိုင်းခံတပ်တို့ဟာအင်္ဂလိပ်လက်အောက်ကိုကျရောက်ခဲ့ရတယ်။1885နိုဝင်ဘာ28မှာတော့အင်္ဂလိပ်ဗိုလ်ချုပ်ကြီးပရင်တာကတ်ကတီဘောမင်းနဲ့စုဖျားလက်တို့ကိုနှမ်းချပြီးမန္တလေးကိုတင်ပိုက်တယ်။နိုဝင်ဘာ29မှာမင်းမိဖျားကိုသူရိယတင်မောနဲ့ရန်ကုန်တို့ဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ရန်ကုန်ကနေတဆင့်အိန္ဒိယနိုင်ငံရတနာဂီရီကိုပို့ဆောင်ခဲ့တယ်။1886ဇန်နဝါရီ1ရက်မှာအိန္ဒိယဘုရင်ခံချုပ်လော့ဒ်ဒက်ဖရင်ကမြန်မာနိုင်ငံကိုအင်္ဂလိပ်အင်ပါယာအတွင်းတွတ်သွင်းလိုက်ပြီးဖြစ်ကြောင်းကြေညာခဲ့တယ်။ဒီလိုနဲ့မြန်မာနိုင်ငံဟာနယ်ချဲ့လက်အောက်ကိုကျရောက်ခဲ့ရပါတယ်။တတိယမြန်မာနိုင်ငံတော်အုပ်ချုပ်ရေးစီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုအုပ်ချုပ်ရေးတတိယမြန်မာနိုင်ငံတော်ကုန်းမဣဂရိနိုင်ငံတော်ရဲ့အုပ်ချုပ်ရေးဟာဗဒေတရစ်အုပ်ချုပ်ရေးစနစ်ဖြစ်တဲ့မင်းဟာတနိုင်ငံလုံးမှာအချုပ်ချာအာဏာပိုင်ဖြစ်တဲ့ပြည်တွင်းပြည်ပကိစ္စရပ်များကိုစိတ်တမ်းကြစီမံဆုံးဖြတ်နိုင်တဲ့ဗဒေတရစ်မင်းတို့ဟာရေမြင့်အရှင်တာဒနာဒါယကဖြစ်တယ်လို့ယုံကြည်ကြတယ်။ကုန်းမခင်မှာတော့နေပြည်တော်အုပ်ချုပ်ရေးဗဟိုအုပ်ချုပ်ရေးနဲ့နယ်ပယ်အုပ်ချုပ်ရေးဆိုပြီးနှစ်မျိုးနှစ်စားပိုင်းခြားထားတယ်နေပြည်တော်အုပ်ချုပ်ရေးနေပြည်တော်အုပ်ချုပ်ရေးဗဟိုအုပ်ချုပ်ရေးမှာလွတ်တော်ဟာပင်မအချက်ချာဖြစ်တယ်။တရားရုံးချုပ်လည်းဖြစ်တယ်။နေပြည်တော်အုပ်ချုပ်ရေးမှာလွတ်တော်ပြဲတိုင်ရှေ့ယုံနောက်ယုံနဲ့တရားရုံးတော်ဆိုပြီးလွတ်ယုံ၅ရက်ထားရှိကအုပ်ချုပ်ခဲ့တယ်။နေပယ်အုပ်ချုပ်ရေးမှာမြို့ဝင်စကဲနာခံမြို့တကြီးရွာတကြီးစသဖြင့်အရာရှိကြီးငယ်တို့ကအုပ်ချုပ်တယ်။လွတ်တော်ဟာတိုင်းရင်းပြည်ရေးနဲ့တာဒနာရေးတို့ကိုသစုသစီးတဲ့အုပ်ချုပ်ရတဲ့ပြဲတိုက်ဟာမင်းဧကရီရဲ့အမိန့်တော်ထုတ်ပြန်ရေးနဲ့လွတ်တော်မှတင်တွင်တဲ့စာမာတန်းတို့ကိုစီမံဆောင်ရွက်ရတဲ့လွတ်တော်အောင်အရာနိုင်ပေမဲ့ဗျင်နဲ့နှိစက်တဲ့အတွက်အခွင့်အာဏာရရှိတဲ့ရှေ့ယုံတော်ဟာရာဇဝတ်ယုံဖြစ်တယ်။နောက်ယုံတော်ကတော့နန်းတွင်းသူတွေနဲ့ပတ်သက်တဲ့အမှုခင်းတွေကိုကြီးကြပ်ရတဲ့ဌာနပဲဖြစ်ပါတယ်။တရားယုံဟာတရားမမှုများတတ်မှတ်ပြထန်ထားတဲ့ဥပဒေနဲ့အညီညှိနှိုင်းစီရင်ဆုံးဖြတ်ရတယ်။တရားမမှုများကိုစီစဉ်ရမှာကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပအောင်ပြင်းငိမ့်အောင်စီရင်လေးရှိပါတယ်။ရာဇဝတ်တန်တင်းရင်အပြစ်အလျောက်ပြစ်ဒဏ်ပေးရမှာပြစ်မှုအလျောက်ကျိန်ဒဏ်ဝေဒဏ်ပေးခြင်းပစ္စည်းကိုမင်းပနာအဖြစ်သိမ်းခြင်းမောင်းကျေနှင်ခတ်ခြင်းအပြစ်ဒဏ်ကိုကျင်ညာခြင်းထောင်ဒဏ်နေနေဒဏ်နှင့်တည်တံပေးခြင်းတို့ကိုပြုလုပ်လေးရှိပါတယ်။ဆိုင်ရာတရားရုံးတွေရဲ့စီရင်မှုကိုမကျေနပ်ဘူးဆိုရင်တရားရုံးကိုတတ်ပြီးအယူခံခွင့်ရှိတယ်။တရားစီရင်မှုရဲ့နောက်ဆုံးအယူခံမှာလွတ်တော်နဲ့ဘရင်အာဏာပဲဖြစ်ပါတယ်။နယ်ပယ်အုပ်ချုပ်ရေးနေပြည်တော်နဲ့ဝေးကွာတဲ့ဒေသတွေမှာဘရင်ခံမြို့စာစော်ဖားတို့ကိုအုပ်ချုပ်စေတဲ့သူတို့ကမင်းဧကရီရဲ့တစ္ဆာတော်ကိုစောင့်တည်ရပြီးနှစ်စဉ်လက်ဆောင်ပနာဆက်တာရတယ်။လိုအပ်ရင်စမှုပါထမ်းရတဲ့မြို့ကြီးတွေမှာမြို့ဝန်ကအုပ်ချုပ်တဲ့ရန်ကုန်ဗမော်စတဲ့နိုင်ငံခြားသားတွေနဲ့ဆက်သွယ်ရတဲ့မြို့တွေမှာတော့နိုင်ငံခြားကုန်သွယ်မှုနဲ့အကောက်ခွန်ကိုပါတာဝန်ယူရတယ်။မင်းမှုထမ်းမဟုတ်တဲ့ကုန်နယ်ပွဲစားအသေးသားတို့ကိုအသေးဝန်ကကုတ်ကဲရပါတယ်။အုပ်ချုပ်ရေးအရာရှိတိုင်းတရားစီရင်ပိုင်ခွင့်ရှိတဲ့တရားရုံးခုံရုံးမြို့ရုံးလွှတ်တော်ဆိုပြီးတရားစီရင်မှုဆိုင်ရာဌာနတွေထားရှိတဲ့ရှေ့နေရှေ့ရက်များလည်းရှိတယ်။ကျေးရွာအစမှာရွာတကြီးကတာဝန်ယူဖြည့်ရှင်းပေးတဲ့အမှုကြီးတွေကိုဗျင်နဲ့မြို့ဝန်တို့ကစီရင်ရတယ်။လွှတ်တော်ဟာအယူခံရုံးဖြစ်တဲ့လွှတ်တော်ရဲ့အဆုံးဖြတ်ကိုမင်းကပယ်ဖျက်နိုင်တဲ့တရားစရိတ်ကိုတရားရှုံးသူကခံရတယ်။ဆုံးဖြတ်ချက်ကိုတရက်လိုတရက်ခန့်နှစ်ဖက်ကြည်နဲ့ရင်လက်ဖက်ကမ်းလန်းစားရတယ်။တတိမခိုင်လုံးတဲ့အမှုတွေကိုကဘာလေးရဲ့တရားစီရင်ဤကိုကျင့်တုံးတဲ့မြို့ရွာတွေမှာတခိုးခိုးလို့ဥစ္စာပြောင်းရင်
ရောက်တဲ့ဌာနကမြို့တကြီးကပေးလျော်ရတယ်။မင်းသုံးမင်းနဲ့တီဘောမင်းတို့ဟာလွတ်ရုံ၅ရက်ကိုဆက်လက်ထားရှိပေမဲ့ဥပဒေအတိုင်းလိုက်နာအုပ်ချုပ်တဲ့စနစ်ဌာနခွဲဝေတဲ့အုပ်ချုပ်စနစ်တို့ကသာကျင့်သုံးလာကြတယ်။တက်မတော်မင်းကအစအတိုင်းတူပြည်သားအလုံးလိုအပ်ရင်စစ်မှုထမ်းရတယ်။လိုအပ်ရင်စစ်မှုထမ်းတွေအစင်တရရှိနိုင်ဖို့မြို့ရွာတွေကိုထောင်ပြုရပြုစသဖြင့်တက်မှတ်ထားတယ်။အဲ့ဒီမြို့ရွာတွေကတက်မှတ်ထားတယ်စစ်တီတော်ရွေတက်တာမကဇေယိတ်ပါထောက်ပံ့ရတယ်။မြန်မာစစ်သားတွေကိုဘိုလ်ချုပ်ဘိုလ်မူတက်ဖို့တက်မူတွေးတောက်အကျက်ဦးစားကြီးတို့ကယာထူးကြီးငယ်အတိုင်းအုပ်ချုပ်ရတယ်ကြီးတက်မှာတော့စင်တက်မြင့်တက်ခြေလင်းသူရဲကောင်းတက်များပါဝင်ပါတယ်တနက်အမြောက်စားတဲ့လက်နက်တွေကိုကန်ဆောင်နေရေတက်မှာတော့လေတက်ဖောင်တက်တွေပါဝင်တယ်တက်မတော်မှာလူမျိုးမရွေဘာသာမရွေတိုင်းနာပေါင်းစုံပါဝင်ကြတဲ့တက်သားတွေဟာစစ်ချီစစ်တက်ကြွန့်ကျင်ပြီးပျောက်ကြားစစ်စင်ဤကိုပိုင်နိုင်ကြတဲ့ကုန်းမောင်ခေဦးမှာမြန်မာတို့ဟာပြည်ပနိုင်ငံတွေကတော့လေးစားခံရရလောက်အောင်စီလုံးညီညွတ်ကြတဲ့ကုန်းမောင်မင်းတွေဟာတိုင်းနာသွေးစီညီညွတ်ရေးအတွက်လဲဆောင်ရွက်ခဲ့ကြပါတယ်အခွန်ကောက်ခံပုံအခွန်ကောက်ခံရမှာငွေကြေးတာမကလေယာထွက်ပစ္စည်းတွေကိုလည်းအခွန်တော်အဖြစ်နဲ့ကောက်ခံတဲ့အခွန်တော်ကိုသက်ဆိုင်ရာအရာရှိကကောက်ခံပြီးဗရင်ဗန္နာတိုက်တို့ပို့ပေးရတဲ့ကုန်ကြဆေးကိုနှုတ်ပြီးကြံအခွန်တော်ကိုစားသုံးခွင့်ရှိတဲ့မင်းတုံးမင်းလက်ထက်1861မှာအဲ့ဒီစနစ်ကိုဖျက်သိမ်းပြီးတအိမ်ထောင်လင်းဆယ်ဖို့တဖို့ကောက်ခံတော့တတမီတာအခွန်တော်စနစ်ကိုစတင်ကျင့်သုံးခဲ့တယ်ခင်မီပြပြင်းရေးများမင်းတုံးမင်းလက်ထက်မှာမင်းမှုထမ်းတို့ကိုလှစပေးတဲ့စနစ်ကိုစတင်ကျင့်သုံးတယ်ရင်ကတွန်းလုတ်တဲ့အတွက်အုတ်ချုပ်ရည်နဲ့ကုတန်းရဝယ်ရည်ကိုပုံမတွင်ကျဲစေတယ်မြမအခရာနဲ့ကျင်းနဲ့ရိုက်တဲ့စနစ်ကိုလည်းတီထွင်ခဲ့တဲ့အတွက်အုတ်ချုပ်ရည်မှာများစွာအထောက်ပံ့ရခဲ့တယ်ဒါအပြင်အုတ်ချုပ်ရည်ဝန်ထမ်းတွေရဲ့အကတိလိုက်စားမှုပပျောက်ရေးမတရားမှုရဇဝတ်မှုများတွေကိုမြ мян နဲ့မမှန်စီရင်ဆောင်ရွက်နိုင်ရေးအတွက်လည်းမင်းတုံမင်းကြီးကကြိုးပမ်းဆောင်ရွက်ခဲ့ပါတယ်စီပွားရေးတတိယမြမနိုင်ငံတော်ကုန်းမဧကရနိုင်ငံတော်ရဲ့စီပွားရေးဟာမြေရှင်ပတိတရစ်စီပွားရေးစနစ်ဖြစ်တဲ့နိုင်ငံရဲ့အဓိကကုန်ထုတ်လုပ်ငန်းဟာလေယာစိုက်ပျိုးရေးလုပ်ငန်းဖြစ်တဲ့ဒါအပြင်မွေးမြူရေးလက်မှုလုပ်ငန်းစက်မှုလုပ်ငန်းတစ်လုပ်ငန်းနဲ့ပြည်တွင်းပြည်ပကုတန်းရဝေးရေးလုပ်ငန်းတွေလည်းရှိခဲ့ပါတယ်စိုက်ပျိုးရေးနိုင်ငံရဲ့အဓိကကုန်ထုတ်လုပ်ငန်းဟာလေယာဉ်လုပ်ငန်းဖြစ်တဲ့ဒါကြောင့်ကုန်းမောင်ခေပရင်တွေဟာကန်ထောင်းဆယ်မြောင်းတွေကိုပြုပြင်သူဖော်ခဲ့တဲ့အလောင်းမင်းတရားကြီးဟာမြေဒူးမျိုးကရွှေဘိုနန္ဒာကန်အထီးတူးမြောင်းရှိကြီးသူဖော်ခဲ့တဲ့ဘိုးတော်မင်းလက်ထက်မှာနန္ဒာကန်အောင်ပင်လေကန်မိထီလာကံစာရီတို့ကိုဆယ်ဖို့ပြုပြင်ခဲ့တဲ့နိုင်ငံရဲ့စီးပွားရေးအင်အားလူအင်အားတွေကိုခန့်မှန်းနိုင်ဖို့စစ်တမ်းတွေကာယူခဲ့ပါတယ်မင်းတုံမင်းလက်ထက်မှာလေယာဉ်လုပ်ငန်းကိုတိုးချဲ့လုပ်ကင်ဆောင်ရွက်တဲ့ကန်ချောင်းဆယ်မြောင်းများစွာတို့ကိုပြုပြင်ဆယ်ဖို့ခဲ့တဲ့မဟာနန္ဒာကံရင်းမာကံမိထီလာကံမောင်းမကံစာရီတို့ကိုပြုပြင်ခဲ့တဲ့မူးမြစ်သူမြောင်းကိုလည်းပြင်ဆင်ခဲ့တဲ့အေယာဝတီမြို့ရိုးတခြားမှာလည်းရေကာတာတွေတာတမန်တွေကိုတည်ဆောက်ခဲ့တဲ့အဲ့လိုပြုပြင်မှုတွေကြောင့်အထက်မြန်မာနိုင်ငံရဲ့စံစဘာအထွတ်နှုန်းဟာတဖြည်းဖြည်းတိုးတက်လာခဲ့တယ်မြေလက်ဒေတာမှာရှိတဲ့လေယာရီထဲမှာနှမ်းပြောင်းနှမ်းစားပြောင်းဂျုံစေးထန်းငရုတ်နဲ့ပဲအမျိုးမျိုးကိုအများအပြားစိုက်ပျိုးကြတယ်မௌတမဟန်တာဝတီတောင်ဟူတို့မှာတော့အုံးနဲ့ကွန်းဥယင်တွေရှိတဲ့ကြံကိုအောက်မြန်မာနိုင်ငံမှာအစိုက်များတယ်ဘာကွန်းဆိုင်ပြိုးရည်လဲအထူးအောင်မြင်နေရောင်းဝယ်မှုမှာကုန်ပစ္စည်းဖလှယ်တဲ့စနစ်ရွှေငွေကိုအတုံးခဲဖြတ်တော့ပြီးတုံးဆွဲတဲ့စနစ်နဲ့ဒင်းငါတုံးဆွဲတဲ့စနစ်ဆိုပြီးသုံးမျိုးစလုံးတွေ့ရတဲ့နေပြည်တော်နဲ့နိုင်ငံခြားသားတွေဝင်ထွက်လျက်ရှိတဲ့တင်မော့စိတ်မြို့ကြီးတွေမှာဒင်းငါအတုံးတွင်ကျဲခဲ့ပါတယ်မွေးမြူရေးစိုက်ပျိုးရေးအပြင်အိမ်တွင်းမွေးမြူရေးလုပ်ငန်းတွေလည်းရှိတယ်လေယာဉ်လုပ်ငန်းနဲ့ကုတန်းသွားလာရေးတို့မှာအသုံးပြုဖို့အတွက်ကျွေးနွားစင်မြင်စိတ်ဝက်ကြက်ပဲမွေးမြူကြတယ်ပိုးမွေးမြူရေးလုပ်ငန်းလည်းထွန်းကားလာပြီးပိုးထယ်တွေကိုရက်လုပ်ကြတယ်အင်းဝါမုဆိုးဘူပခုတ်ဘူပကံနဲ့ရွှေတောင်တို့မှာပိုးထယ်လုပ်ငန်းထွန်းကားတယ်လက်မှုလုပ်ငန်းတွေအနက်ရက်ကန်လုပ်ငန်းဟာအထူးထင်ရှားတယ်အိမ်တိုင်းမှာရက်ကန်စင်တွေရှိပြီးအဝတ်ကိုကိုယ်တိုင်ရက်လုပ်ကြတယ်မင်းနယ်ကိုအရာဝတီမြစ်ကမ်းမှာအိမ်တိုင်းလိုပဲစိုက်ပျိုးကြတယ်စားချက်လုပ်ငန်းငါးလုပ်ငန်းငပီးလုပ်ငန်းတကြားချက်လုပ်ငန်းဖန်ချက်လုပ်ငန်းထွေထဲငွေထဲနဲ့ပပူးလုပ်ငန်းကျေးတွန်းလုပ်ငန်းပပဲလုပ်ငန်းတွေလည်းရှိတယ်ဒါအပြင်အုပ်ဖုပ်လုပ်ငန်းစင်အိုးလုပ်ငန်းရွှန်းထည်လုပ်ငန်းနဲ့ရေနံတူးဖော်တဲ့လုပ်ငန်းတွေလည်းထွန်းကားလာတယ်စက်မှုလုပ်ငန်းတွေမှာခင်မီမီတင်မောတွေစောက်လုပ်သုံးဆွဲခဲ့တယ်နိုင်ငံခြားကနေတင်မောတွေမှာယူခဲ့တဲ့ကျေးနှံဆက်သွယ်ရေးတည်ထောင်လိုက်တဲ့အတွက်အုပ်ချုပ်ရေးစည်းရေးတို့မှာများစွာအထောက်ကူရခဲ့တဲ့မင်းတုံးမင်းလက်ထက်စက်မှုနိုင်ငံထူထောင်ဖို့အားထုတ်ကြိုးပမ်းခဲ့တဲ့နိုင်ငံတော်ကိုခင်မီတိုးတက်အောင်မဲနယ်ဆက်တကြားဆက်ဝါကျိတ်ဆက်လွှတ်ဆက်တင်မောဆက်ယုံလက်နက်ဆက်ယုံရန်ချက်ဆက်ယုံဒင်းကားသွန်းဆက်ယုံ
စသဖြင့်စက်ရုံအမျိုးပေါင်း50ကျော်ကိုတည်ထောင်ခဲ့တဲ့နိုင်ငံသားကိုလည်းပညာတော်တင်တွေဆေလွတ်ခဲ့တယ်။လုပ်ငန်းမကျွမ်းကျင်မီကာလအင်္ဂလိပ်ပြင်သစ်အီတလီကျွမ်းကျင်တဲ့လူတွေကိုငားယမ်းပြီးကြီးကြပ်တင်ကြားစေတဲ့ကနောင်မင်းသားဟာစက်မှုလုပ်ငန်းတွေကိုဦးစီးထူထောင်ခဲ့တယ်။ကနောင်မင်းလွန်တဲ့အခါမခရာမင်းသားကဆက်လက်တာဝန်ယူစီမံတဲ့သစ်လုပ်ငန်းမြန်မာနိုင်ငံမှာအဖိုးတန်တက်တော်များစွာရှိတဲ့ကျွန်းမှာဘရင်ရဲ့ကန့်သက်ကုံဖြစ်တဲ့ကျွန်းပြင်ကတော်ပဒောက်အင်ဂျင်ကငင်စားတဲ့တစ်တွေပေါရောက်တဲ့ပုံပေဘာမာစတီဘရာဒါစတဲ့နိုင်ငံခြားတာပိုင်းကုမ္ပဏီတွေဟာမြန်မာနိုင်ငံမှာသစ်လုပ်ငန်းကိုလာရောက်လုပ်ကိုင်ကြတယ်။ပြည်တွင်းပြည်ပကုတန်းရဝယ်ရေးတတိယမြန်မာနိုင်ငံတော်ကုန်းမအီဂရစ်နိုင်ငံတော်မှာပြည်တွင်းထွက်ကုန်များကိုတနေမှတနေရေချောင်းကုန်းချောင်းဖြင့်အကူတန်းရဝယ်ကြတဲ့မြန်မာနိုင်ငံအောက်ပိုင်းကစံစပါငပိငချောက်တွေကိုမြန်မာနိုင်ငံအထက်ပိုင်းတို့တင်ပို့ရောင်းချတယ်။အထက်မြန်မာနိုင်ငံကအောက်ပိုင်းကိုဝါကွန်ပို့ထည်မြေအိုးမြေခွက်ဆင့်အိုးယွန်းထည်စီပဲတို့ကိုရောင်းချတယ်။ပြည်တွင်းရဝယ်ရေးဟာမင်းတုံးမင်းလက်ထက်မှာကျေပြန့်လာတယ်။တိုင်းနာအချင်းချင်းရောင်းဝယ်မှုကိုလွတ်လပ်ခွင့်ပေးတယ်။ကုန်ပစ္စည်းတွေကိုရှိကလိုပဲ၅ရက်တစည်းနဲ့ဖျားပွဲတော်တွေမှာရောင်းဝယ်လေးရှိတယ်။1854မှာနိုင်ငံတဝန်းလုံးမှာအလေးအချိန်အတိုင်းတာအချိန်တွေတို့ကိုတညီတညွတ်ထဲဖြစ်စေတဲ့ဒင်းကားဆက်ယုံတည်ထောင်ပြီးဒင်းကားသွန်းလုတ်သုံးဆွဲတဲ့အတွက်ကုန်တွယ်ရေးဖွံ့ဖြိုးလာရုံမကအခွန်တော်တို့ကိုလည်းပုံမလွယ်ကူစွာကောက်ခံနိုင်ခဲ့တယ်။အမှုထမ်းတို့ကိုလှစာပေးရမှာလည်းအဆင်ပြေလာခဲ့ပါတယ်။ပြည်ပကုတန်းရောင်းဝယ်ရေးမှာမြန်မာနိုင်ငံနဲ့အများဆုံးကုတန်းရောင်းဝယ်လာကြတဲ့နိုင်ငံတွေကတော့တရုတ်အိန္ဒိယအင်္ဂလိပ်ပြင်သစ်စတဲ့နိုင်ငံတွေပဲဖြစ်ပါတယ်။တရုတ်နိုင်ငံကကျွေးထဲတန်းထဲပိုးချီနဲ့လက်ဖက်ချောက်စကူအဝတ်ထည်တွေကိုဝယ်ယူကြတယ်မြန်မာနိုင်ငံကဝါကွန်းအပြင်ကြောက်စိန်ပရင်နဲ့ဆင်ဆွဲတို့ကိုတရုတ်နိုင်ငံသို့တင်ပို့ကြတယ်အိန္ဒိယနိုင်ငံစီကတန်အထည်အလိတ်ကွန်းတီနဲ့ပရစီတွေကိုဝယ်ယူကြတယ်မြန်မာနိုင်ငံကတော့ဝါကွန်းကိုအိန္ဒိယနိုင်ငံသို့တင်ပို့ပါတယ်ပြင်တဲ့နိုင်ငံကစမှုလက်မှုဆိုင်ရာပစ္စည်းတွေတင်သွင်းတဲ့မြန်မာနိုင်ငံကကြောက်တံပဒံများနဲ့လက်ဖက်ချောက်လုပ်ငန်းကိုအထူးစိတ်ဝင်စားလာကြတယ်ပြည်ပနိုင်ငံတွေကမြန်မာနိုင်ငံကိုအဓိကတွင်တဲ့ကုန်တွေကတော့ချီထဲတုံးမွေးထဲတန်နဲ့တန်မဏိကန့်ရန်စိန်ကျွေထဲဖန်ထဲမှန်အရက်စသည်တို့ပဲဖြစ်ပါတယ်ထုတ်ကုန်တွေကတော့ချိတ်ရှားစေးရေနံပြားဖျောင်းဆင်ဆွဲနဲ့ဝါကွန်းတို့ဖြစ်တဲ့မြမဆင့်အိုးကြီးတွေကိုလည်းနိုင်ငံခြားတိုင်းပြည်တွေစီတင်ပို့ခဲ့တယ်လူမှုရေးတတိယမြန်မာနိုင်ငံတော်ကုန်းမအီဂရစ်နိုင်ငံတော်ရဲ့လူမှုဖွဲ့စည်းဟာမြေရှင်ပဒေတာရစ်လူဖွဲ့စည်းဖြစ်တဲ့အုတ်ချုပ်တူနဲ့ဘရင်ခံလူဒန်းစားဆိုပြီးခွဲခြားမှုရှိတဲ့အုတ်ချုပ်တူလူဒန်းစားမှာမင်းဆွေမင်းမျိုးမူးမက်တေနာပတိတို့ပါဝင်တဲ့အုတ်ချုပ်ခံလူဒန်းစားတွေမှာတော့မင်းမှုထမ်းတွေကြေးရသက်လူဒန်းစားတွေကုန်တယ်လဲလို့လက်မှုပညာတွေတွေနဲ့ကြေးကျွန်လူဒန်းစားတွေပါဝင်ပါတယ်ကုန်ထုတ်လုပ်ငန်းကိုဓာတ်ရိုက်လုပ်ကိုင်းထုတ်လုပ်ကြတဲ့လူတွေကတော့လှုပ်တာပြည်သူတွေပဲဖြစ်ပါတယ်ကျွန်တွေထဲမှာဖျက်ကျွန်ငွေဝဲကျွန်တုံ့ပန်းကျွန်ဆိုပြီးအစားအစာရှိပါတယ်တီဘောမင်းဟာငွေဝဲကျွန်းတွေကိုရွေးပြီးရဟန်းတာမဏိပြုဝေးတယ်ဒါပေမဲ့ကျွန်းလူဒန်းစားပြက်ကွယ်သွားခြင်းမရှိပေမင်းတော်မင်းနဲ့တီဘောမင်းတို့လက်ထက်မှာခင်မီဆက်ယုံတွေမှာဝင်ရောက်အလုတ်ကင်လာကြတယ်အလုတ်သမားတွေလည်းစတင်ပေါ်ပေါက်လာပြီးဖြစ်တယ်လူမှုဆက်ဆံရေးမှာရှေးအစဉ်လာဓလိထုံဆန်တွေနဲ့တကွာဗုဒ္ဓသာသနာရဲ့အဆုံးအမတွေကြောင့်ရှင်ကျေးတိတ်မွေးစွာဆက်ဆံကြတဲ့လူကြီးမိဘဆရာသမားကိုယူတည်လေးစားစွာဆက်ဆံကြရတယ်အမျိုးသမီးတွေဟာယောက်ျားတွေနဲ့တန်းတူလူမှုလွတ်လပ်ခွင့်တွေရလာတဲ့တိုင်းပြည်အုပ်ချုပ်ရေးကုန်ကူတန်းရဝယ်ရေးတို့မှာအမျိုးသမီးတွေပါဝင်ပြီးအမှုထမ်းဆောင်ရွက်ခွင့်ရကြတယ်နေအိမ်ဆောင်ရောင်ဆင်းရင်ထုံးဖွဲမှုတွေဟာလူနေမှုအဆင့်တိုင်းအလိုက်ကွဲပြားကြတယ်ဗဒေတရဲမင်းမျိုးတို့ရဲ့နေထိုင်မှုဟာစင့်အမြင့်ဆုံးဖြစ်တဲ့နေထိုင်ရန်အိမ်တွေလူဒန်းတဲ့ကြောင်အဆောက်အုံတွေကိုတတ်မှတ်ထားတဲ့အဆောင်ရောင်တိုင်းဆောက်လုပ်ကြရတယ်နေထိုင်တဲ့အဆောင်ရောင်ကိုကြည့်ခြင်းအဖြစ်လူဒန်းစားအလွာကိုခွဲခြားသိမြင်နိုင်ပါတယ်။ကျမ်းမာရေးကျမကြံခိုင်ရေးအတွက်အားလက်ချိန်တွေမှာလေလော်မြင်းစီချင်းခက်ဂေါ်လီယိုက်လက်ဝိထိုးစတဲ့အာကစားနည်းအမျိုးမျိုးကိုပြုလုပ်လေရှိကြတယ်။တိုင်းရင်စေးပညာအပြင်အနောက်တိုင်းစေးပညာပါထွန်းကားလာတဲ့မင်းတုံးမင်းလက်ထက်မှာကုလိုဖြစ်စေးယုံများလူအိုယုံများစလုပ်ပေးပြီးလိုအပ်တာတွေကိုလည်းထောက်ပံ့ပေးခဲ့တဲ့စေးကျမ်းတွေကိုလည်းပြုစုစေခဲ့ပါတယ်။ပညာရေးတတိယမြန်မာနိုင်ငံတော်ကုန်းမအီဂရစ်နိုင်ငံတော်တလျှောက်လုံးမှာဖုန်ကြီးကျောင်းပညာရေးဟာအရေးပါဆုံးဖြစ်ခဲ့တယ်
ကိုနှုတ်နှလုံးသုံးပါစလုံးရင်ကျိတ်သိမ့်မွေအောင်လဲဖုန်ကြီးကျောင်းကပဲတာဝန်ယူပြီးတွင်တင်ပေးခဲ့တယ်။ဖုန်ကြီးကျောင်းတွေဟာလောကုတ္တရာစာပေတာမကရတုယကံပြုတ်ကပြစတဲ့လောကီစာပေတွေကိုလည်းတက်မြောက်အောင်တင်ကြားပေးပါတယ်။ကမ္မဝါဒီကျောင်းတွေမှာစေတတ်အနှိတ်စတဲ့စေပညာပတိပပုပယံစတဲ့လက်မှုပညာမြင်းစီစင်စီစတဲ့စစ်ပညာအစရှိတဲ့အသက်ပညာမျိုးစုံကိုတင်ကြားပြီးတဲ့ဘိုးတော်နဲ့မင်းတုံးမင်းလက်ထက်မှာကမ္မဝတီပွဲကျောင်းပညာရေးကိုဖျက်သိမ်းဖို့ကြိုးပမ်းခဲ့တယ်။နိုင်ငံခြားတာဒနာပြုတွေဟာမြန်မာနိုင်ငံမှာတာဒနာပြုလုပ်ငန်းနဲ့ပညာရေးလုပ်ငန်းဆောင်ရွက်ဖို့ရောက်ရှိလာကြတဲ့1824မြန်မာနိုင်ငံမှာနိုင်ငံခြားတာဒနာပြုပေါင်း100ကျော်ခန့်ရှိနေပြီဖြစ်တယ်။မင်းတုံမင်းလက်ထက်အီတလီဖုန်းတော်ကြီးအဘူနာပြင်သစ်ဖုန်းတော်ကြီးဘီဂန်တက်အင်္ဂလိပ်တာဒနာပြုဆရာမတ်တို့ကိုလိုအပ်တဲ့အကူအညီပေးတဲ့အတွက်ဥရောပစာတင်ကျောင်းတွေပေါ်ပေါက်လာခဲ့တယ်။ဆရာမတ်အတွက်ကျောင်းတစ်ကျောင်းဆောက်လုပ်ပေးခဲ့ပြီးကျောင်းသုံးပရိဘောဂအတွက်ငွေထောက်ပံ့ခဲ့တယ်။မင်းညီမင်းသားတွေကိုလည်းတင်ကြားစေတယ်။မင်းတုံမင်းဟာနိုင်ငံခြားကိုပညာတော်တင်တွေဆေးလွတ်တဲ့အများအားဖြင့်စက်မှုလက်မှုပညာတော်တင်တွေနဲ့စစ်ပညာတော်တင်များကိုဒါဆေးလွတ်ခဲ့တယ်။ဒါအပြင်စက်ရုပ်အမျိုးပေါင်း50ကျော်ကိုတည်ထောင်နိုင်ခဲ့တယ်။မြန်မာပညာတော်တင်တွေကိုပြင်သစ်အီတလီ၊အင်္ဂလန်၊အိန္ဒိယစတဲ့နိုင်ငံတွေကိုလည်းဆေးလွတ်ခဲ့တယ်။မြန်မာနိုင်ငံကိုခေတ်မီနိုင်ငံတနိုင်ငံဖြစ်အောင်မင်းတုံးမင်းနဲ့တီဘောမင်းတို့လက်ထက်မှာကြိုးပမ်းခဲ့ပါတယ်။ယဉ်ကျေးမှုတတိယမြန်မာနိုင်ငံတော်ကုန်းမဧကရနိုင်ငံတော်ရဲ့ယဉ်ကျေးမှုအခြေခံဟာအစဉ်လာအရာလက်ခံကျင့်သုံးခဲ့တဲ့ဗဒေတရစ်ယဉ်ကျေးမှုဖြစ်တဲ့အိန္ဒိချင်းနိုင်ငံတွေရဲ့ယဉ်ကျေးမှုဟာလည်းပြန့်နှံ့လာတယ်။ကိုယ်ွယ်ယုံကြည်မှုကိုယ်ွယ်ယုံကြည်မှုမှာအများစုဟာထေရဝါဒဗုဒ္ဓဘာသာဝင်တွေဖြစ်ကြတယ်။ဟိန္ဒူ၊အစ္စလာမ်၊ခရစ်ယာန်ဘာသာတက်ဝေယုံကြည်သူတွေလည်းရှိတယ်။ဗုဒ္ဓဘာသာကိုအားပေးချီးမြှင့်တဲ့နေသူအခြားဘာသာရေးယုံကြည်မှုတို့ကိုလည်းလွတ်လပ်စွာကိုယ်ွယ်ခွင့်ပေးထားတယ်။မင်းအေဂရစ်ဟာတာဒနာဒါယကဖြစ်တဲ့တာဒနာတန့်စင်ပြန့်ပွားရေးအတွက်လည်းအားထုတ်ရတယ်။ဇေဒီဟောင်းတွေကိုပြုပြင်ပြီးဇေဒီအစ်တတွေကိုလည်းတည်ထားကိုယ်ွယ်ကြတယ်။တန်ခါတော်တို့ရဲ့အမှုခင်တွေကိုတာဒနာပိုင်နဲ့တန်ခါအကြီးမှုတို့ကဆုံးဖြတ်ပေးကြတယ်။တာဒနာနယ်မြေကိုတက်ဆိုင်ရာတာဒနာဝင်ထမ်းတွေကအုပ်ချုပ်ရတဲ့အလောင်းမင်းတရားဟာယဟန်တော်များဂိုင်းကနမကွဲစီရင်နဲ့ဝိနီတိတ်ခါမဖဖြတ်အောင်ထိမ့်သိမ့်ပေးခဲ့တဲ့တောက်စာမှုရစ်ချင်းခိုးဝဲလူရစ်ချင်းရှင်နဲ့ပူဇော်ချင်းတာဒီငါဒီများတက်ချင်းတို့ကိုလည်းတားမြစ်ခဲ့တယ်။ဘိုးတော်ဖျားဟာယဟန်တော်တွေဂိုင်းကနကွဲနေတာကိုညီညွတ်အောင်ပြုပြင်ခဲ့တယ်ဝိနီတိတ်ခါပုံနဲ့မညီတဲ့ယဟန်တော်တွေကိုလူထွက်စေတဲ့တီဟိုတို့ယဟန်တော်တွေနဲ့ပိဋကတ်စာပေတွေပို့တော်မူတယ်။မင်းတုံးမင်းဟာတာဒနာကိုများစွာအားပေးချီးမြှင့်ခဲ့တဲ့1881မှာပြင်စမတင်္ကာရဏတင်ပွဲကိုကျင်းပခဲ့တဲ့ပိဋကတ်သုံးပုံကိုကြောက်ထက်အခရာတင်ပြီးလောကမာရဇိန်ဖျားဝင်းအသွင်မှာစိုက်ထူထားရှိတဲ့ကြောက်တော်ကြီးဖျားလောကမာရဇိန်ဇေဒီနဲ့အတုမရှိကြောင်းတို့ကိုဒီခဲ့တဲ့ထင်ရှားတဲ့ဆရာတော်ကြီးတွေကိုလည်းပွဲတစိမ့်တွေကတ်လူတဲ့တာဒနာပြန့်ပွားရေးအတွက်ပထမပြန်စာမေးပွဲကိုလည်းနှစ်စဉ်ကျင်းပခဲ့ပါတယ်စာပေတတိယမြန်မာနိုင်ငံတော်မှာစာပေအမျိုးအစားစုံလင်စွာရေးသားလာကြတယ်။သေတချင်းများ၊ရဇတ်တက်၊ဓမတ်တက်၊ရေးတော်ပုံကျမ်းနဲ့ရာဇဝင်ကျမ်းတို့ထွန်းကားလာတယ်။လဝဲတုံဒရဟာထင်ရှားတဲ့ရတုတွေကိုရေးဆက်ခဲ့တဲ့ဘိုးတော်ဖျားလက်ထက်မှာတွင်တင်မင်းကြီးဦးထွန်းညိုဟာရာဇဝင်တစ်တဆောင်ကိုပြုစုခဲ့တယ်။ရွှေတောင်တီဟတူဟာယတနာကျေးမွန်ဝတ္ထုကိုရေးခဲ့တယ်။ဦးတိုးရဲ့ရာမရက်ကန်၊မင်းကြီးကတော်ခင်ဆောင်ရဲ့ပတ်ပြူ၊မေခွေရဲ့စက်နရာဒီဘွဲအဲချင်းများ၊မြဝတီမင်းကြီးဦးစားနဲ့မိဖုရားမမျက်လေးရဲ့ပတ်ပြူ၊လိုင်ထိတ်ကောင်တွေမင်းသမီးရဲ့တော်လေတို့မှာထင်ရှားတယ်။ဘာကြီးတော်လက်ထက်မှာယဟန်ပညာရှိလူပညာရှိများစုပေါင်းကမှန်တမ်းရာဇဝင်ကိုပြုစုခဲ့ကြတယ်။ပြာဆက်အရေးသားမှာဥပုံညာနဲ့ဥကျင်ဦးတို့ကထင်ရှားတယ်။ကင်းဝမင်းကြီးရဲ့ခီးသွွားစာပေတွေဟာလည်းခေတ်စားခဲ့တယ်။ဦးဆောင်တဲ့ဦးကြီးတို့ကလည်းတောင်တူလေသမားတွေရဲ့ဘဝတရုပ်ဖော်စာပေတွေကိုရေးသားခဲ့ကြတယ်။ရောအတွင်းဝန်ဦးဖိုးလိုင်ဟာစေကျန်းတက်ကျန်းနှစ်ခတ်ပေတင်ကျမ်းများအပြင်ဓာရုပေဒကျမ်းကိုလည်းပြင်သစ်ဘာသာကနေမြန်မာဘာသာတို့ပြန်ဆိုရေးသားခဲ့တယ်။မြရီမင်းကြီးဦးစားဟာဤနောင်ဇတ်တော်ကြီးကိုရိုးတရားဘာသာကနေမြန်မာဘာသာတို့ရေးသားခဲ့တဲ့ဖိုးဝစီရဦးဆောင်ပြီးရတနာဘုံတည်င်းစာကိုထုတ်ဝေခဲ့တယ်။ကုန်းမခင်မှာအမှုတစ်ခုမှယဉ်ကျေးမှုဟာတရှိန်ထိုးတိုးတက်လာခဲ့တဲ့ဗဒေတရစ်ခေတ်စာပေကဏ္ဍမှာအရှိန်ကောင်းဆုံးအထွတ်ထိပ်တို့အရောက်ဆုံးကာလလို့ပဲဆိုရပါမယ်အမှုပညာလက်ရာများပကြီးမြမပကြီးစနစ်ဟာပုဂံခေတ်ကနေကုန်းမခင်တိုင်အောင်မြေကြီးချယ်နီးစနစ်ကိုအသုံးပြုကြတယ်။ဖျားစီဒီလိုင်ကူကြီးတွေမှာ950နိပတ်တော်ဇတ်တော်ကြီးဆယ်ပွဲတို့ကိုရေးဆွဲလေးရှိကြတယ်။ကုန်းမခင်နောင်ပိုင်းကိုရောက်တဲ့အခါအမှုပညာမှာအနောက်နိုင်ငံနီးစနစ်တွေဝင်ရောက်လာတယ်။ပကြီးဆွဲရမှာရှေးကလိုပဲအသေးစိတ်မဆွဲတော့ပဲ။
ရောင်နှမျိုးသုံးမျိုးဆက်တဲ့အလင်းမောင်တဘောနဲ့ရေးဆွဲလာကြတယ်။ဦးကြညွန့်၊ဆရာချုံသူတို့ဟာထင်ရှားတဲ့ပကြီးဆရာကြီးဖြစ်ကြတယ်။တီဘောမင်းလက်ထက်မှာအီတလီလူမျိုးပကြီးဆရာနှစ်ဦးလည်းခန့်ထားခဲ့တယ်။ပကြီးအမှုထမ်းတွေကိုလစာပေးပြီးခန့်ထားပါတယ်။ဘီတူကာတတိယမြန်မာနိုင်ငံတော်ရဲ့ဘီတူကာလက်ရာတွေကိုဇေဒီပထိုးချောင်းကန်တွေမှာတွေ့နိုင်တယ်။ရွှေဘုံမြို့တောင်ဇေဒီ၊စကိုင်းအောင်မြေလောကဇေဒီနဲ့မင်းကွန်းမြတိန်တန်ဇေဒီစသည်တို့ဟာကုန်းမောင်ခေဦးလက်ရာတွေပဲဖြစ်ပါတယ်။မင်းကွန်းပထိုးတော်ကြီးနဲ့ဂျေခေါလောင်ကြီးဟာဘိုးတော်ဖျားလက်ထက်ထင်ရှားတဲ့ဘီတူကာလက်ရာဖြစ်တဲ့ဂျေခေါလောင်ကြီးမှာကဘာပေါ်မှာတတိယအကြီးဆုံးဖြစ်ပြီးဂျေပိတ်တာချိန်9555ရှိပါတယ်။နမ်မတော်မဲနူးရဲ့မဟာအောင်မြေပုံစံအုပ်ကြောင်တီဘောမင်းရဲ့ရွှေကြောင်စုဖျားလဲရဲ့မြတောင်ကြောင်ဆလင်းမင်းသမီးရဲ့ဆလင်းကြောင်မင်းသုံးမင်းရဲ့တိုက်တော်ကြောင်တို့ဟာစံနမူနာယူထိုက်တဲ့မြမဘိတုကာလက်ရာတွေပဲဖြစ်ပါတယ်။ဘိတုကာလက်ရာများမှာမြမမှုတာမကဥရောပဟန်ရောနှောလာတဲ့ကြောင်တိုက်တွေဟာလည်းပေါ်ပေါက်လာတယ်အဲ့ဒီကြောင်တိုက်တွေကတော့မင်းသုံးမင်းရဲ့အတုမရှိကြောင်တော့ရောမင်းကြီးရဲ့အုပ်ကြောင်ကင်းဝင်မင်းကြီးရဲ့တာကဝန်ကြောင်နဲ့အတွင်းဝန်ဦးတီရဲ့ရွှေရေးဆောင်ကြောင်တိုက်တို့ပဲဖြစ်ပါတယ်။တုခုမတပင်ပညာတတိယမြန်မာနိုင်ငံတော်ရဲ့တပင်ပညာဟာမြန်မာဘရင်အပေးမှုကြောင်အထူးတိုးတက်ထွန်းကားလာတဲ့မြေဝိုင်းအကရိမ့်အကတွေလည်းခေတ်စားလာတယ်။ရုပ်တေတပင်ထွန်းကားလာတဲ့ရုပ်တေမင်းသမီးကြီးဦးဖူးညိုဟာကုန်းမောင်ခေနောင်းပိုင်းမှာထင်ရှားတယ်ရိုးတရားဆက်တော်ကြီးများကပြဖြော်ဖြေရမှာအထူးထင်ရှားခဲ့တဲ့ခေါင်းဆောင်မင်းသားမင်းသမီးများမှာဤနောင်မောင်ဆန်တုံးနဲ့စင်ခိုးမလေးတို့ပဲဖြစ်ပါတယ်။ထူးခြားတဲ့ပြောင်းလဲမှုတစ်ရက်မှာတညတဲ့အပီးကားရတဲ့ပြဇာတ်များပေါ်လာခြင်းပဲဖြစ်ပါတယ်။တပင်ဝင်နေခန့်ထားပြီးတပင်ပညာအဆင့်မြင့်တင်ပေးခဲ့တယ်။တတိယမြန်မာနိုင်ငံတော်ပြတ်တုံးချင်းတတိယမြန်မာနိုင်ငံတော်ကုန်းမဧကရနိုင်ငံတော်ကိုအလောင်းမင်းတရားဟာအမျိုးသားစည်းလုံးညီညွတ်မှုနဲ့အောင်မြင်စွာတီထောင်နိုင်ခဲ့သူဖြစ်ပါတယ်အလောင်းမင်းတရားဟာနိုင်ငံတော်ကိုပြန်လည်စည်းရုံးရမှာစစ်ရေးနည်းချတာမဟုတ်ပဲတရားချင်းငန်းစွာဆက်ဆံစည်းရုံးတဲ့နည်းလမ်းတွေကိုအသုံးပြုခဲ့ပါတယ်အဲ့ဒီလိုလိမ္မာပါနဲ့စွာစည်းရုံးနိုင်မှုကြောင့်အကွဲကွဲအပြားပြားဖြစ်နေတဲ့နယ်ပယ်တွေကိုအောင်မြင်စွာစည်းရုံးနိုင်ပြီးကျယ်ဝန်းတဲ့တတိယမြန်မာနိုင်ငံတော်ကြီးကိုတီထောင်နိုင်ခဲ့ပါတယ်စင်ဖြူရှင်မင်းလက်ထက်မှာလည်းတတိယမြန်မာနိုင်ငံတော်ကြီးဟာစစ်မှုရေးရာမှာအောင်မြင်မှုအထွတ်ထိပ်ကိုရရှိခဲ့ပါတယ်အခုလိုမျိုးစီလုံးညီညွတ်တဲ့တတိယမြန်မာနိုင်ငံတော်ကြီးကိုနယ်ချက်အင်္ဂလိပ်တို့ဟာ1824မှာတစ်ကြိမ်1852မှာတစ်ကြိမ်ကျူးကျော်စစ်ပွဲတွေဆင်နွှဲခဲ့ကြတယ်ပထမကျူးကျော်စစ်အပြီးမှာရခိုင်တနင်္သာရီတို့ကိုလက်လွတ်ဆုံးရှုံးခဲ့ရပြီးဒုတိယကျူးကျော်စစ်အပြီးမှာတော့အင်္ဂလိပ်တို့ကအနှံ့ရတဲ့အတွက်အေယာဝတီမြစ်ဝကျွန်းပေါ်နဲ့ဟန်တာဝတီပဲခူးတို့ကိုသိမ်းပိုက်ခဲ့ကြပါတယ်အဲ့ဒီဒေတာတွေရဲ့ကုန်တွယ်ရေးနဲ့တယံဇာတ်ပစ္စည်းတို့ကိုလည်းအင်္ဂလိပ်တို့ကရရှိခဲ့တယ်အဲ့ဒီအချိန်နန်းလူပွဲမှာပကံမင်းအရေးနှိမ့်လို့1853မှာမင်းသုံးမင်းကိုထိနှံလွဲအပ်ခဲ့ရတယ်။မင်းသုံးမင်းလက်ထက်မှာအတိုက်ခိုက်ရက်စဲဖို့အမိန်ထုတ်လို့စစ်ပီးဆုံးခဲ့ရတယ်။ဒါပေမဲ့စစ်ပြေငြိမ်းရေးစာချုပ်ကိုတော့လက်မှတ်မထိုးပေးခဲ့ပါဘူး။အင်္ဂလိပ်တို့ဟာနယ်မြေတိမ်းချင်းကိုလည်းအတိမတ်မပြုခဲ့ပေးမင်းသုံးမင်းဟာအင်္ဂလိပ်တို့ရဲ့နယ်ချက်အန်ဒီယေကိုတိမြင်တဲ့အတွက်အင်္ဂလိပ်တို့နဲ့ပြေလည်စွာဆက်ဆံနိုင်ဖို့ကြိုးပမ်းဆောင်ရွက်ခဲ့ပေမယ့်အောင်မြင်မှုမရခဲ့ပေးဒါကြောင့်မို့မြန်မာနိုင်ငံလွတ်လပ်ရေးဆုံးရှုံးရမယ့်အရေးကိုစိုးရိမ်လာတဲ့အတွက်မင်းသုံးမင်းဟာပြင်သစ်အီတလီအမေရိကန်နိုင်ငံတွေနဲ့ရင်းနှီးစွာဆက်ဆံပြီးလွတ်လပ်ရေးထိန်းသိမ်းရန်ကြိုးပမ်းခဲ့တယ်။အထူးသဖြင့်ပြင်သစ်နဲ့ရင်းနှီးစွာဆက်ဆံခြင်းကိုအင်္ဂလိပ်တို့ကမလိုလားချေ။ဒါကြောင့်အင်္ဂလိပ်တို့ကမြန်မာနိုင်ငံစီးပွားရေးမှာသူတို့တဦးတည်းချဲ့လေလိုတဲ့အတွက်မတည်နှက်တဲ့အတွက်အင်္ဂလိပ်တို့ဟာမြန်မာနိုင်ငံမှာပြင်သစ်တို့ရဲ့ဝင်ရောက်ဆက်ဖက်မှုတွေကိုဖယ်ရှားဖို့ကျိုးပန်းခဲ့ရမှာတတိယကျူကျော်စစ်ကိုဥတီလာခဲ့ခြင်းပဲဖြစ်ပါတယ်။ဒါအပြင်လန်ဒန်အင်္ဂလိပ်ကုန်တယ်အတင်းနဲ့ဂလတ်စကိုအင်္ဂလိပ်ကုန်တယ်ကြီးများအတင်းတို့ကလည်းအထက်မြန်မာနိုင်ငံတော်ကိုတိမ့်ပိုက်ဖို့လှုံ့ဆော်ခဲ့ကြတယ်။အဲ့ဒီအခြေအနေတွေဟာတတိယကျူကျော်စစ်ကိုဖန်တီးပေးတဲ့အခြေအနေပဲဖြစ်ခဲ့ပါတယ်။မင်းသုံးမင်းကိုစက္ကန့်နဲ့တီဘောမင်းလက်ထက်မှာလည်းပြင်သစ်မြန်မာဆက်ဆံရေးတိုးတက်လာတာကိုအင်္ဂလိပ်တို့ကမလိုလားတဲ့အတွက်မြန်မာနိုင်ငံကိုပြင်တက်တို့လက်ဦးတော်မှာစိုးရင်လာကြတယ်ရန်ကုန်မြို့မှာရှိတဲ့အင်္ဂလိပ်ကုန်တယ်တွေကလည်းမြန်မာစီးပွားရေးကိုလော်ဝက်ကြီးအုပ်လို့တဲ့အတွက်အထက်မြန်မာနိုင်ငံတော်ကိုအလင်းမြန်သိမ့်ပိုက်ဖို့အင်္ဂလိပ်အစိုးရကိုတွေးထိုးပေးခဲ့တယ်အခုလိုမျိုးဖြစ်ပွားနေစဉ်ဘုံဘေဘာမတစ်ကုမ္ပဏီရဲ့တစ်ကိစ္စဟာပေါ်ပေါက်လာခဲ့တယ်အဲ့ဒီတစ်ကိစ္စကိုအကြောင်းပြုပြီး1885မှာအင်္ဂလိပ်တို့ဟာတတိယကျူးကျော်စစ်ကိုဆင်နွှဲပြီးမြန်မာတနိုင်ငံလုံးကိုသိမ့်ပိုက်ခဲ့ကြတယ်ဒီလိုနဲ့စီးလုံးညီညွတ်တဲ့တတိယမြန်မာနိုင်ငံတော်ကြီးဟာနယ်ဆက်အင်္ဂလိပ်တို့ရဲ့လက်အောက်ခံဂျွန်ဘဝကိုကြာရောက်ခဲ့ရပါတော့တယ်
မေးထားတဲ့ပဟေဒီရဲ့အဖြေမှန်ကတော့ဆေးဦးပဲဖြစ်ပါတယ်ကလေးတွေအားလုံးစိတ်အချမ်းသာခြင်းကိုယ်ဥစ္စာမှခြင်းနဲ့ပြည့်စုံကညာရီထက်မြက်တဲ့လူတော်လူကောင်းလေးတွေဖြစ်ကြပါစေကွယ်